အားလုံးပဲမင်္ဂလာပါမင်္ဂလာပါအားလုံးပဲမင်္ဂလာပါအတန်ကြာလားအတန်ကြာလားအတန်လေးမကြားရရင်ပြောပေးနော်ဟယ်လိုဟယ်လိုဟယ်လိုအားလုံးပဲမင်္ဂလာပါကျမဒီနေ့ live လေးမှာ sharing လုပ်ပေးခြင်းနဲ့အကြောင်းအရာလေးကတော့အခုလိုချိန်မှာဆိုလို့ရှိရင်ကျောင်းဖွင့်တဲ့အချိန်ပေါ့နော်ကျောင်းဖွင့်တဲ့အချိန်မှာကျမရဲ့ဂျင်ဂျာဘယူတီလန်းက customer တွေကျမရဲ့တန်ငယ်ချင်းတွေကျမအသိမိတ်ဆွေတွေအများကြီးရပေါ့နော်ဒီလိုမျိုးကျောင်းဖွင့်တဲ့အချိန်မှာကလေးတွေရဲ့ပညာသင်စရိတ်တစ်နှစ်တစ်နှစ်မှာကုန်ကျနေတဲ့ပညာသင်စရိတ်တွေပေါ်မှာမူတည်ပြီးတော့ဒီကိုကလေးတွေပညာရေးနောင်ရေးမပြီးဆုံးမှာအခုလိုမျိုး crisis တွေအလုပ်တွေခက်ခဲနေတဲ့အချိန်မှာဟိုဒီကလေးရဲ့ပညာရေးနောင်ရေးကိုစိတ်ပူနေကြတဲ့ကျမ customer တွေအများကြီးရှိတယ်အဲ့လိုမျိုးဒီ live ထဲမှာဒီလိုမျိုးကိုသားသမီးနောင်ရေးပညာရေးအတွက်စိုးရိမ်နေကြတဲ့ဖေဖေမေမေတွေရှိလားရှိတယ်ဆိုလို့ရှိရင်တက်လာပေးပါကိုယ့်ရဲ့အသိမိတ်ဆွေတွေတငယ်ချင်းတွေထဲမှာလည်းဒီလိုမျိုးပဲကို့လိုမျိုးပဲကလေးတွေရဲ့နောင်ရေးပညာရေးအတွက်စိုးရိမ်ပူပန်နေရတဲ့ဖေဖေတွေမေမေတွေကိုကြည့်စေချင်တယ်ဆိုလို့ရှိရင်လည်းဒီဗီဒီယိုလေးကအရန်ကိုအကျိုးရှိမဲ့အကြောင်းအရာတွေကို sharing လုပ်ပေးမှာမလို့ဒီဗီဒီယိုလေးကိုဟိုဒီကိုယ့်ရဲ့ wall ပေါ်မှာ public နဲ့ share တော့ပေးပါနော်အခုဒီထဲမှာကြည့်နေကြတာဖေမျိုးတွေကကြည့်နေကြလဲရန်ကုန်ကလားဘယ်မျိုးတွေကကြည်နေကြလဲကြည်နေကြတယ်ကျမအတန်ဝကြရတယ်အခုဒီ line လဲကောင်းနေတယ်ဆိုလို့ရှိရင်ကျမကို comment လေးတွေမေးပေးပါနော်ဘာလို့ဆိုကိုဒီနေ့ပြောပေးမယ့်အကြောင်းအရာကအရင်လဲအကျိုးရှိအရင်အကျိုးရှိပြီးတော့ line မကောင်းဘူးအတန်မကြရဘူးဆိုလို့ရှိရင်ဒီကိုလဲ sharing လုပ်ပေးတာ sharing လုပ်ပေးတာပဲရှိတယ်အရင်ရင်အကျိုးမရှိဘူးပေါ့နော်အဲ့အတွက်အခုကျမပြောနေတာအတန်လေးတွေကြားရလားအယုတ်တွေကြည်လားအဲ့ဒါလေးတစ်ချက်လောက်စစ်ပေးနော်မင်္ဂလာပါဆိုတော့အခုလိုမျိုးဆိုရင်ကျောင်းခွေချိန်ပေါ့နော်ဒီလိုမျိုးဒီ6လပိုင်း9လပိုင်း6လပိုင်းဆိုရင်ကျောင်းအနေအတည်းကျောင်းနေဖွင့်တယ်ကျောင်းနေဖွင့်တယ်ဆိုလို့ရှိရင်ကျမတို့လုပ်ငန်းရှင်တွေမိဘတွေအကုန်လုံးအားဒီစီးပွားရေးတွေခက်ခဲတဲ့ကြားထဲမှာဒီ crisis တွေနောက်ပိုင်းမှာအလုပ်တွေခက်ခဲနေတဲ့အတွက်ကိုဒီအများကြီးကိုယ်မှစ조사ပြီးတော့ပြန်ထူထားရတယ်ပေါ့နော်ပြန်ထူထားရတယ်ဆိုတဲ့အချိန်မှာကိုကကိုယ်ကလေးရဲ့နောင်ရေးတွေပညာရေးတွေကိုကျောင်းထားပေးတဲ့ကျောင်းတွေရဲ့တစ်နှစ်တစ်နှစ်ပညာသင်စရိတ်ကကျမတို့အကုန်လုံးပေါ်မှာဝင်ထုတ်ဝင်ပို့တွေအများကြီးရှိတယ်အများကြီးရှိအဲ့ဒီဟာမှာကျမတို့ဆိုလို့ရှိရင်ကိုယ်ကလေးရဲ့ပညာရေးအတွက်တသက်မှတ်မှတ်ငွေစုပြစ်တဲ့မိဘတွေရှိသလိုတသက်မှတ်မှတ်ငွေမစုပြစ်ဖဲနဲ့ကိုယ်ကလေးကျောင်းလာကပေးရတော့မယ်ကျောင်းစီပေးရတော့မယ်တစ်နှစ်တစ်နှစ်ပညာသင်စရိတ်ပေးရတော့မယ်ဆိုတော့မှကိုယ်အလုပ်ထဲကပတ်စံထဲကနေယူပြီးတော့ပေးကိုယ်ပန်ဖန်အကောင့်ထဲကနေထုတ်ပေးအဲ့လိုအဖေတွေအမေတွေလည်းအများကြီးရှိတယ်ဆိုတော့အခုကြည့်နေတဲ့လူတွေရောဘယ်လိုမျိုးတွေဖြစ်မလဲကိုယ်ကလေးအတွက်တသက်မှတ်မှတ်ငွေစုပြစ်တဲ့လူတွေရှိလားကိုယ်ကလေးအတွက်တသက်မှတ်မှတ်ငွေစုပြစ်တဲ့လူတွေရှိတယ်ဆိုရင်ကျွန်မကောမန့်မှာ yes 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 ရေးသွားပေးမရှိဘူးကျွန်မလိုပဲကျွန်မလည်းအရင်တော့အဲ့လိုစုဟာကောင်းမှန်းမသိဘူးပေါ့နော်အဲ့လိုစုဟာကောင်းမှန်းမသိတဲ့အတွက်ကိုကျွန်မကလေးအတွက်ပညာရေးနောင်ရေးအတွက်ဒီကျွန်မတစ်ခါမှမစုပြစ်ခဲ့ဘူးကလေးကျောင်းလာကပေးရတော့မယ်ဆိုလို့ရှိရင်ကိုယ်အလုပ်ကပတ်စံထဲကနေယူပေးလိုက်တယ်ဘဏ်ထဲကနေယူပေးလိုက်တယ်ကိုလုံးနေတဲ့အလုတ်ကပတ်စံထဲကနေယူပေးလိုက်တယ်။ဒါပေမဲ့အဲ့ဒီဟာမျိုးကြတော့ကျမတို့မှဘာခက်ခဲရှိလဲ။ကိုကတသက်မှတ်မှတ်မဖယ်ထားခဲ့တဲ့အတွက်ကလေးရဲ့နောင်ရေးပညာရေးအတွက်တသက်မှတ်မှတ်မဆုထားခဲ့တဲ့အတွက်ကိုကျမတို့မှဒီအလုတ်တွေခက်ခဲနေတဲ့အချိန်မျိုးကလေးပညာရေးဈေးအကြောင်းလာခါနေပေးရတော့မယ်။တခုခုကျောင်းကတခြားကော့ချင်ရှိလာပြီဆိုတဲ့အချိန်မျိုးဆိုကျမတို့ဆိုရင်ဒီကိုရဲ့အလုတ်ထဲကနေပတ်စံထဲကနေယူပြီးပေးရတယ်။ယူပြီးပေးရတယ်။အဲ့လိုမျိုးပေးရတဲ့အချိန်မှာကျမတို့မှတော်တော်လေးခက်ခဲတဲ့အခက်ခဲတွေရှိတယ်။အဲ့ခက်ခဲတဲ့ဟာအဲ့ဒီတခုလည်းလားမဟုတ်ဘူးနော်။ဒီတခုလည်းမဟုတ်ဘူး။ဘာလို့ကိုရီသားဒီမိဘတွေကျွန်တော်တို့ကမိဘတွေဖြစ်တဲ့အတွက်ကိုရီကိုသားသမီးတွေကိုကြောင်းထားပေးတယ်ကိုတာဝန်ယူပေးနေရတယ်မိဘတွေကိုသားတစ်ခုခုဖြစ်သွားရင်ကိုကလေးနောင်ရေးပညာရေးမပြီးဆုံးပါနဲ့ကျွန်တော်တို့မှာအများကြီးစိုးရင်ပူပန်နေရတယ်ပေါ့နော်စိုးရင်ပူပန်နေရပါဘူးလို့လေကျွန်တော်တို့ဆိုလို့ရှိရင်အဲ့ဒီ pain တွေကိုကျွန်တော်တို့အများကြီးခံစားခဲ့တယ်ကျွန်တော်တို့အသက်ငယ်ငယ်လေးမှာအသက်20မှာကျွန်တော်တို့အမေဒီအကောင်းရနဲ့ရုတ်တရက်ကြီးဆုံးမသွားတယ်ဆုံးမသွားတဲ့အချိန်မှာကျွန်တော်တို့ကဒီဦးလေးတွေအတော်တွေအဖိုးတွေအဖွားတွေထောက်ခံပေးရတယ်ကျမတို့မောင်နှမတွေနေထိုင်မှာကောင်းဖြစ်တယ်ဟာအစဒီကျောင်းလာကတွေပေးရတော့မယ်ပေးရတော့မယ်ဆိုတဲ့အချိန်ဟာအစတကယ်ကိုအများကြီးမျက်နှာခံရတယ်ဆိုတော့ကျမရဲ့တမီးကိုဆိုလို့ရှိရင်အရန်စိတ်ပူတယ်ကိုသားတစ်ခုခုဖြစ်သွားရင်ဘယ်လိုလုပ်မလဲကိုသားတစ်ခုခုဖြစ်သွားရင်ဘယ်လိုလုပ်မလဲဆိုဒီ COVID လိုမျိုး crisis လိုမျိုးအချိန်မှာဆိုလို့ရှိရင်ကျမရဲ့တမီးပေါ့နော်ဒီ COVID first wave လိုမျိုးဒီ COVID အကြီးဖြစ်တဲ့အကုန်လုံးတို့ကျွန်တော်တို့ဘဝမှာတခါမှမကြုံဘူးတဲ့ဒီလိုမျိုး crisis တွေကြုံတဲ့အချိန်မှာကျွန်တော်မှာထတော်ကိုရှုပ်ရတယ်။ဘာလို့ဆိုကို့မှာရှိတဲ့အလုပ်ကလည်းအကုန်လုံးရက်တယ်။ရက်တယ်ဆိုတဲ့အချိန်မှာကိုယ်သားတစ်ခုခုဖြစ်သွားရင်ဘယ်လိုလုပ်မလဲ။ကိုယ်ကလေးနောင်ရေးဘယ်လိုလုပ်မလဲ။ကိုယ်ကလေးပညာရေးဘယ်လိုလုပ်မလဲဆိုတဲ့ဟာအများကြီးစိတ်ပူရတယ်ပေါ့နော်။စိတ်ပူရတယ်။အဲ့အချိန်မှာကျွန်မဒီဟာကိုသိသွားတယ်ပေါ့နော်။ဒီ education endowment ဆိုတဲ့ဟာကိုသိသွားတဲ့အချိန်မှာကျွန်မအရန်ကျေးဇူးတင်သွား။အရန်ကျေးဇူးတင်သွားတဲ့အတွက်ကိုကျွန်မဒီ COVID second wave စပြီးတော့ဖြစ်တယ်ဆိုတဲ့အချိန်မှာကျွန်မကလေးအတွက်ကိုကျွန်မထားပြစ်သွားတယ်ပေါ့နော်။
ကျမကိုရင်တေချာသွားလေ့လာတယ်သွားလေ့လာပြီးတော့ထားပြသွားတယ်ဘာဖြစ်လို့ထားပြသွားလဲခုနလိုပေါ့နော်ကျမတို့ဒီနက်ဖြန်ဆိုတာဘာဖြစ်မှန်းမသိနောက်လာဘာဖြစ်မှန်းမသိကျမတို့အလုတ်အကိုင်းနေတည်တယ်အမြင်ရင်းကောင်းနေမလားမကောင်းနေဘူးလားဘယ်သူမှမပြောနိုင်ဘူးမပြောနိုင်ဘူးဆိုတဲ့အတွက်မိဘတိုင်းမိဘတိုင်းကတော့ကိုသားသမီးကိုဘယ်လိုပဲဖြစ်ဖြစ်ကိုသားဒုက္ခရောက်ခင်ရောက်ခင်ပဲကျမတို့ဘဝတွေဒါမျက်နှာငယ်ပြီးကြည်ပြင်းခဲ့ရရင်ဒါရှိမယ်ကိုသားသမီးရဲ့နှောင်ရည်ပညာရည်ဘသူကမှကိုလိုစိတ်ထန်ရည်နဲ့မကြည်ပြင်းစေချင်ဘူးအဲ့အတွက်ကိုကျမတို့ကဒီကိုကလေးရဲ့နှောင်ရည်ပညာရည်မပြီးဆုံးမှဆိုးတဲ့အတွက်ကိုဒီ education endowment ဆိုတဲ့ plan လေးကိုကျမတိလိုက်တယ်တိလိုက်ပြီးဆိုတဲ့အချိန်မှာကျမအရန်စိတ်ဝင်စားတယ်အရန်လေးကျေးဇူးတင်တော့ရဲဆိုတော့ဒီ live လေးမှာကျမကဒီကျမလူမျိုးပဲဒီကလေးရဲ့နှောင်ရည်ပညာရည်အတွက်စိုးရိမ်နေရတဲ့မိဘတွေရှိတယ်ကလေးရဲ့ပညာရည်နှောင်ရည်တစ်နှစ်တစ်နှစ်ပညာသင်စိတ်တွေအများကြီးပေးရတယ်ကျမတို့ဆိုလို့ရှိရင်ကျမတို့ရဲ့ကလေးတွေ international school တွေမှာထားတယ် private school တွေမှာထားတယ်တချို့ဆိုလို့ရှိရင်ကိုသားသမီးအသက်ကြီးလာပြီးအနေထားတစ်ခုရောက်ပြီးဆိုလို့ရှိရင်ဥမာနိုင်ငံခြားပို့ခြင်းနဲ့မိဘတွေရှိတယ်နိုင်ငံခြားပို့ခြင်းနဲ့မိဘတွေရှိတယ် international school အကြီးတွေမှာထားပေးခြင်းနဲ့မိဘတွေရှိတယ်အဲ့ဒီကျောင်းကြီးတလားတလားတနေ့တနေ့ကော့ရှီရကျမတို့မှာအများကြီးထိတယ်အများကြီးထိတဲ့ဟာကဒီဟာကိုကျမတို့ကအစိုးရတဲ့ plan ချပြီးတော့တတ်တတ်မှတ်မှတ်မလုပ်ထားဘူးဆိုလို့ရှိရင်ကိုကလေးရဲ့အသက်ရွယ်နောက်ဘယ်နှစ်နှစ်နောက်၅နှစ်၁၀နှစ်မှာကျမတို့ရဲ့အသက်ရှင်နေမယ်ဘယ်သူမှမပြောနိုင်ဘူးကျမတို့အလုပ်တွေအမြဲကောင်းနေမလားဘယ်သူမှမပြောနိုင်ဘူးဆိုတော့ဒီဟာဒီတကယ်ကိုကျမတို့မိဘတွေအတွက်ကျမတို့မြန်မာနိုင်ငံမိဘတွေအတွက်ဒီအရန်ရေးကြီးတယ်ဘာလို့ဆို international မှာကျမတို့သွားပြီးဆိုလို့ရှိရင် international မှာဒီကလေးတွေနှောင်ရည်ပညာရည်ဒီစီးပွားရေးသမားတွေအတွက်အကုန်လုံးဒီဘာမှစိုးရင်ပူပန်စရာမရှိဘူးအကုန်လုံးကသူတို့မှာ plan B ဆိုတာအမြဲတမ်းရှိတယ်။ကျမတို့မြန်မာနိုင်ငံမှာကျတော့ဒီဟာအရန်အားနေတဲ့အားနေတဲ့အတွက်ကျမတို့ကိုယ်တိုင်ဆိုလဲထားအောင်မှမသိဘူး။ကလေးကျောင်းလာကပေးရတော့မယ်ဆိုလို့ရှိရင်ကို့မှာရှိတဲ့ bank account ထဲနဲ့ပတ်စံထဲနဲ့ယူပေးလိုက်တယ်။ဒါမှမဟုတ်ဘူးဆိုရင်ကို့အလုပ်ထဲနဲ့ပတ်စံထဲနဲ့ပဲယူယူပြီးတော့ပေးလိုက်တယ်။အဲ့လိုနဲ့ပဲကျမတို့ဘဝတွေအဖြတ်တန်းလာတယ်။ဟုတ်ပြီကိစ္စမရှိဘူးဒါအဆင်ပြေတယ်။အခုလောလောဆယ်အဆင်ပြေတယ်ဘာလို့ဆိုကျမတို့အတက်ငယ်နေတယ်နေကောင်းနေတယ်ကျမ်းမာနေတယ်ဟုတ်ပြီကျမတို့အလုပ်တွေကောင်းနေတယ်အဆင်ပြေနေတယ်ဒါမဲ့တစ်ချိန်မဟုတ်တစ်ချိန်ကျမတို့အလုပ်တွေရုပ်တရက်မကောင်းဖြစ်သွားမယ်ဒါမှမဟုတ်ရင်ကျမတို့ရုပ်တရက်များ in case တစ်ခုခုအတက်နေရည်ကျမ်းမာနေရည်တစ်ခုခုဖြစ်သွားလို့ငွေမချနိုင်တော့အဲ့ဒါဆိုကျမတို့ကလေးတွေကိုဘယ်သူကြောင်းထားပေးမှလဲဘယ်လိုထပ်ပြီးတော့ပညာသင်ပေးမလဲဒီကလေးတွေပညာရေးပြီးဆုံးမှုအတွက်ဘယ်သူတွေဆက်ပြီးတောင်းဝန်ယူပေးမလဲဆိုတော့အရေးကြီးကြီးလာတယ်ပေါ့နော်ဆိုတော့ဒီ education endowment ဆိုရင်ကျမတကယ်ကိုကျေးဇူးတင်နေကျမကိုယ်တိုင်လည်းတကယ်ကိုထားထားတယ်ကျမကလေးအတွက်ဆိုလည်းထားထားတယ်လွန်ခဲ့တဲ့3နှစ်ထဲကကျမစပြီးတော့ထားထားတယ်ပေါ့နော်နော်ကျမရဲ့ customer တွေဒီ GD page မှာရှိတဲ့ဒီ page ကကျမ14 18နှစ်လောက်လာတဲ့အလုပ်ရဲ့ page ပေါ့နော်ကျမရဲ့ professional business page လည်းဖြစ်တယ်ကျမရဲ့ဒီ18နှစ် session နဲ့အရက်တည်လာတဲ့ဒီညာ beauty line ရဲ့တကယ်ကို official page လည်းဖြစ်တယ်ဆိုတော့ကျမ customer တွေအများကြီးပဲကျမကိုယ်တိုင်ထားနေတာဖြစ်တဲ့တော့ကျမ customer တွေလည်းစိတ်ဝင်စားတယ်ဘယ်လိုမျိုးထားရလဲဘယ်လိုမျိုးထားရလဲကျမတင်ထားတဲ့ post တွေကျမတင်ထားတဲ့ဒီကြော်ညာတွေကြည့်ကြည့်ပြီးတော့ကိုလာလာမေးတယ်အများကြီးပဲကျမ messenger မှာလည်းအများကြီးရှင်းပေးတယ်တယောက်တယောက်ကိုလည်း phone number တွေပေးထားပြီးလို့ရှိရင်ရှင်းရှင်းပေးတယ်ဒါပေမဲ့တယောက်ပြီးတယောက်ကလည်းမေးတယ်မေးတယ်မေးတယ်တောက်ချောင်မေးတယ်ဆိုတော့တဖြည်းဖြည်းနဲ့ကျွန်မအခုဒီရက်တွေဆိုလို့ရှိရင်ကျွန်မရဲ့ဒီ messenger မှာဆိုလို့ရှိရင်အများကြီးပဲပေါ့နော်ကျွန်မတင်ထားတဲ့ဒီကြော်ညာတွေကိုကြည့်ပြီးတော့ကိုဒါလာမေးတာလေအများကြီးပဲဆိုတော့ဒီဟာလေးကိုကျွန်မရစေချင်တယ်သိစေချင်တယ်အဓိကကျွန်မတို့ကဒီ knowledge ကိုလူတွေများများသိတယ်ဆိုလို့ရှိရင်မိဘတွေဒီဘလို့ပဲဖြစ်ဖြစ်အခုလိုမျိုးအလုံးမကောင်းနေတဲ့အချိန်မှာဒီ crisis လိုမျိုး covid လိုမျိုးဒီလိုမျိုးဒီစီးပွားရေးတွေကြားတဲ့နေဟုတ်ဘယ်လိုပြောမလဲ crisis တွေကြားရတဲ့ကျွန်တော်တို့လုပ်ငန်းရှင်တွေအများကြီးကိုမနှဲပြန်ထူနေပြန်ထူနေပြီဆိုတဲ့အချိန်မှာကျွန်တော်တို့အတွက်တစ်ချိန်မဟုတ်တစ်ချိန်မှာနောက်တစ်ခုဆိုတာထပ်ဖြစ်လို့မရအောင်အဲ့ဒီအတွက်ကျွန်တော်တို့ကဒီ plan တွေအများကြီးကိုပြင်ထားဖို့လိုတယ်အဲ့လိုပြင်ထားဖို့တဲ့အခါကျလို့ရှိရင်လေဘယ်လိုပဲဖြစ်ဖြစ်ကိုကကိုယ့်ကလေးရဲ့အသက်ရွယ်မှာမူတည်ပြီးတော့ဒီ plan တစ်ခုအနေနဲ့ပြင်ထားပြီဆိုလို့ရှိရင်ကိုတစ်ချိန်ချင်းအလုံးမကောင်းမှာရုပ်တရက်ဆုံးမသွားမှာရုပ်တရက်ကျန်းမာရေးမကောင်းမှာပတ်စံမရှာနိုင်တော့မှာအဲ့ဒီဟာအစားကျွန်တော်တို့ဒီဘာမှစိုးရင်ပူပန်စရာမရှိဘူးကိုကလေးရဲ့အသက်ရွယ်တစ်ခုအတွက်ပညာရေးအတွက်ကျွန်တော်တို့ဘယ်နှစ်နှစ်မှာဘယ်လိုကျောင်းနေထားမယ်ဘယ်နှစ်နှစ်မှာနိုင်ငံခြားပို့မယ်ဘယ်နှစ်နှစ်မှာဘယ်လို international school အဆင်ပြေပြေကျောင်းနေထားပေးခြင်းလဲအဲ့ဒီဟာတွေအကုန်လုံးကလေးကအခုမွေးကင်းစာအရွယ်လားကလေးကမူဂျိုတက်နေလားကလေးကလက်ရှိဘယ်ကျောင်းမှာတက်နေလဲအဲ့ဒီအနေထားပေါ်မှာမူတည်ပြီးတော့သူ့ကိုနောက်ပဲနဲ့မှာဘာလို့ပေးခြင်းလဲဘာလို့ပေးခြင်းလဲမိဘရဲ့စိတ်ကကလေးအတွက်ဘာတွေပြင်ဆင်ပေးထားခြင်းလဲအဲ့ဒီဟာတွေအကုန်လုံးကျွန်တော်တို့ကြိုပြီးတော့ပြင်ဆင်ထားနိုင်တယ်နောက်တစ်ခုကလူတွေတော်တော်များများထင်ကြတယ်ပေါ့နော်ဥပမာ international school တွေကျောင်းထားပေးခြင်းလဲနိုင်ငံခြားရေးပို့ခြင်းနဲ့ဒီ education endowment နိုင်ငံတကာမှာခေတ်စားတဲ့နိုင်ငံခြားတွေမှာထားကြတယ်ဆိုရင်သူတို့ကတော်တော်များများထင်တာဟဲ့သိန်းတရာစုလဲဆိုသိန်းတရာလုံးပုံပေးလိုက်ရတာလား
သိန်းတစ်ထောင်စုတယ်ဆိုရင်သိန်းတစ်ထောင်လုံးပုံပေးလိုက်ရတာလားသိန်းတစ်ထောင်ကျွန်တော်တို့လက်ထဲမှာမရှိတာအခုချိန်အလုံးမမကောင်းတာအခုအလုံးမကောင်းနေတဲ့ချိန်မှာသိန်းတစ်ထောင်ဘလို့လို့ပေးနိုင်ပါလဲအသိန်းတရာစုကျင်နေမိပါလဲသိန်းတရာစုကျင်နေဟုတ်ပြီကျွန်တော်တို့အလုံးနဲ့ကိုယ်စားဝတ်နေရင်းနဲ့ကိုယ်အလုံးနဲ့တော့မနေ့အလင်းမီအောင်သွားနေရတာကျွန်တော်တို့ကဘလို့လို့ပြီးတော့သိန်းတရာကြီးအခုချိန်မှာဘလို့လို့ပေးနိုင်ပါလဲဆိုပြီးလာလာမေးကြတယ်တကယ်တမ်းသိန်းတရာစုကျင်နေလူဒီသိန်းတရာပုံပေးစရာမလိုဘူးသိန်းတစ်ထောင်စုကျင်တဲ့လူကလည်းသိန်းတစ်ထောင်ရော့အင်းသိန်းတစ်ထောင်ပုံပေးစရာမလိုကိုဘလောက်စုကျင်လဲကိုကလေးနောင်ရေးပညာရေးအတွက်ကိုဘလောက်ဖယ်ထားပေးကျင်လဲဘလောက်ရည်ရွယ်ချက်တစ်ခုထားပြီးစုပေးကျင်လဲရည်ရွယ်ချက်တစ်ခုဆိုဥပမာကျွန်တော်တို့အိမ်တစ်လုံးစောင့်ချင်တယ်ဆိုတဲ့ရည်ရွယ်ချက်တစ်ခုနောက်ဘယ်နှစ်နှစ်မှာကားတစ်စီးဝယ်ကျင်တယ်ဆိုတဲ့ရည်ရွယ်ချက်တစ်ခုအဲ့လိုသဘောပဲကလေးကိုနောက်ဘယ်နှစ်နှစ်မှာကျွန်မသိန်းတရာစုပေးကျင်တယ်ကိုကလေးရဲ့ပညာရေးအတွက်နောက်ဘယ်နှစ်နှစ်အတွက်ကိုကျွန်မသိန်းတစ်ထောင်စုပေးကျင်တယ်အဲ့လိုရည်ရွယ်ချက်လေးတစ်ခုတတ်တတ်မတ်မထားလိုက်ဦးမယ်ထားလိုက်ပြီးပြီဆိုရင်လည်းကျွန်တော်တို့ကအကောင့်တစ်ခုဖွင့်လိုက်တယ် Education Endowment ဆိုတဲ့အကောင့်တစ်ခုဖွင့်လိုက်တယ်အဲ့အကောင့်တစ်ခုဖွင့်ပြီးပြီဆိုတာနဲ့ကိုကျွန်တော်တို့ဘလောက်တတ်နိုင်လဲကိုကိုရဲ့အသက်ရွယ်ကိုရဲ့မှတ်ပုံတင်ကိုရဲ့အသက်ရွယ်နောက်ပြီးငွေသက်ကလေးဟိုင်းနဲ့အတိအကျတွက်ပြီးပြီဆိုလို့ရှိရင်တစ်ခုရှိရအောင်ကျွန်တော်တို့ဒီ Education Endowment လူတိုင်းထားလို့ရလားထားလို့မရဘူးအမှတ်တဲ့အသက်ရွယ်ဖြစ်မှာထားလို့ရတယ်နောက်တစ်ခုကထားခြင်းတဲ့လူတီမြန်မာနိုင်ငံသားဖြစ်ရမယ်နေကောင်းကျန်းမာနေဖို့လိုတယ်နေကောင်းကျန်းမာနေတော့မှဒါကိုကအရင်ဆုံးထားခြင်းလေဆိုလို့ရှိရင်စေသွားစေရမယ်စေစစ်လို့ရှိရင်ရန်ကုန်ဆိုလို့ရှိရင်အာရှတော်ဝင် RU SM အဲ့ဒီမှာစေသွားစေရမယ်မန္တလေးဆိုလို့ရှိရင်မန္တလာဆေးရုံဒါမှမဟုတ် SM အဲ့လိုမျိုးမှာသွားစေရမယ်အဓိကအရင်ဆုံးကိုထားပေးခြင်းနဲ့ဆိုလို့ရှိရင်ကိုထားပေးခြင်းနဲ့ပမာဏတစ်ခုသိရမယ်ကိုကလေးရဲ့အသက်ရွယ်ကိုကလေးကိုနောက်ပင်နဲ့နှစ်မှာကိုဘလို့ကြောင်းမျိုးထားပေးခြင်းနဲ့ကလေးအတွက်အိမ်မက်ကဘလို့မျိုးလေကိုကလေးအတွက်ကိုရည်ရွယ်ချက်ကြီးကြီးမားမားထားပေးထားတာကိုမှဖားရှိလေအဲ့ဒီဟာသိဖို့လိုတယ်နောက်ကလေးကိုဘယ်လောက်စုပေးခြင်းလဲကိုကလေးရဲ့ပညာသင်ဆေးဥမာကိုကလေးကိုထားပေးခြင်းနဲ့အကြောင်းအတနှစ်ကိုပညာသင်ဆေးသိန်း20ပေးရမယ်ဒါမှမဟုတ်ကိုကလေးကိုထားပေးခြင်းနဲ့အကြောင်းတနှစ်ကိုပညာသင်ဆေးသိန်း100ပေးရမယ်ဒါမှမဟုတ်ကလေးကိုထားပေးခြင်းနဲ့အကြောင်းအတနှစ်ကိုပညာသင်ဆေးသိန်း200တနှစ်ကိုပညာသင်ဆေးသိန်း50စသဖြင့်တယောက်နဲ့တယောက်ရဲ့ရည်ရွယ်ချက်မတူထားပေးခြင်းနဲ့အကြောင်းမတူအဲ့ဒီပုံမှာမူတည်ပြီးတော့ပညာသင်ဆေးတရားတစ်နှစ်နဲ့တစ်နှစ်မတူဟုတ်ပြီကျွန်မကျွန်မကလေးတွေအရန်ကိုကောင်းတဲ့အခုအချိန်မှာအရန်ကောင်းတဲ့ပညာသင်အရန်ကောင်းတဲ့ International School တစ်ခုမှာကျွန်မထားပေးထားမယ်ထားပေးထားပြီးတစ်နှစ်ကို300တစ်နှစ်ကို300ထားပေးထားတယ်ထားပေးထားတယ်ကျွန်မအခုအချိန်အလုပ်ကောင်းတယ်ကျွန်မပတ်စံလည်းရှာနေတယ်ကျွန်မနေလည်းကောင်းတယ်ကိုယ့်ချောက်ကိုလည်းရက်တည်နိုင်တယ်ကိစ္စမရှိကျွန်မယောက်ျားလည်းအလုပ်ကောင်းတယ်ပတ်စံရှိတယ်ဝင်ငွေတွေအများကြီးရှိတယ်ဟုတ်ပြီအခုအချိန်မှာကျွန်မထားပေးနိုင်လို့ဒီ International School အကြီးတွေထားပေးထားတယ် Private School အကြီးတွေထားပေးထားတယ်ထားပေးထားပေမဲ့ကျွန်မကျန်းမာရေးနောက်၄-၅နှစ်ကောင်းနေမလားကျွန်မအသက်ရှင်နေမလားငွေချနိုင်မလားဘယ်သူမှမပြောနိုင်ကျွန်မယောက်ျားနောက်ဘယ်နှစ်နှစ်ကျန်းမာရေးကောင်းနေမလဲဘသူမှမပြောနိုင်အောင်ဆိုဒီဟာအတွက်ကိုကျမတို့ဒီ plan B ဆိုတာလို့ရယ်ကိုသာတစ်ခုခုဖြစ်သွားခင်ကိုကလေးပညာရေးနောင်ရေးအတွက်ကိုလိုမျိုးမျက်နှာမငယ်အောင်ကိုလိုမျိုးပဲမညိုမညင်တဲ့ဒီကလေးပညာသင်တဲ့ဇေယျပြီးဒီကလေးရဲ့အနာဂတ်အကြောင်းပြီးတဲ့အထိဒီကလေးလူလားမြောက်တဲ့အထိကိုမိဘတယောက်လိုပဲမညိုမညင်တဲ့ထမင်းကျွေးမဲ့လူရှိလားမညိုမညင်တဲ့ဒီ International School ရဲ့ဈေးကြီးတဲ့ဇေယျတွေတစ်နှစ်တစ်နှစ်ပညာသင်ဈေးဆယ်ချီရာချီနေတဲ့ဇေယျကိုမိဘတယောက်လိုပဲမညိုမညင်တဲ့ပညာသင်ပေးမဲ့လူဒီပညာရေးပြီးမြောက်တဲ့လုပ်ပေးမယ်လို့ရှိလားရှိလားပြန်စင်းစားကြည့်ရှိကြလားကျမဆိုမရှိဘူးဆိုတော့မရှိဘူးဖြစ်တဲ့အတွက်အဲ့လိုမရှိတဲ့မိဘတိုင်းအတွက်ဒီ plan B ဆိုတာရှိဖို့လိုတယ်ကိုယ့်ရဲ့ in case ကိုနောက်ဘယ်နှစ်နှစ်အသက်ရှင်မလဲကိုနောက်ဘယ်နှစ်နှစ်အလုပ်ကောင်းမလဲဘယ်သူမှမပြောနိုင်အဲ့လိုမျိုးဆိုလို့ရှိရင်ကိုယ့်ကလေးရဲ့နောင်ရေးပညာရေးအတွက်ကိုတတ်မှတ်ပတ်မှတ်အနေနဲ့ကိုကိုယ့်ကလေးအတွက်ကိုနောက်10နှစ်မှာသိန်း50စုပေးခြင်းနဲ့နောက်10နှစ်မှာသိန်း100စုပေးခြင်းနဲ့ဒါမှမဟုတ်နောက်10နှစ်မှာသိန်း1000စုပေးခြင်းနဲ့ဒီ plan တစ်ခုအနေနဲ့တတ်မှတ်ပတ်မှတ်အနေနဲ့ထားပြီးတော့ငွေစုလဲဆိုလို့ရှိရင်တစ်ဖက်ကငွေစုပြီးသားလဲဖြစ်တယ်တစ်ဖက်ကစုနေရင်လည်းမိဘတစ်ခုခုဖြစ်သွားခဲ့ရင်လည်းကျန်တဲ့ပတ်စံသည်ဆက်မသွင်းနိုင်စရာမရှိဘူးဆိုရင်ဆက်မသွင်းနိုင်ဖို့ဆက်သွင်းရမှာအခက်အခဲဖြစ်စရာမရှိဘူးဆိုရင်စရာမရှိဘူးပြောချင်တာဆိုတော့အဲ့ဟာဘာကွာလဲရိုးရိုးအဲ့လိုမျိုးကျွန်မအရှိကြီးပြောလိုက်တယ်ပေါ့နော်အရှိကြီးပြောလိုက်တော့နားချုပ်သွားလားမသိဘူးကယ်ပြီးမရှင်းတာရှိရင်ကျွန်မအစီအစီမှာလာမေးလို့ရတယ်ဆိုတော့ပြန်ပြီးတစ်ခေါက်ပြန်ရှင်းပြပေးမယ်ဥပမာကျွန်မတို့ကဘန်မာပတ်စံစုတယ်ဆိုပါတော့ဘန်မှာပတ်စံစုတယ်ကျမဘန်မှာတစ်နှစ်ကို300စုသွားတယ်ဒါမှမဟုတ်တစ်နှစ်ကို350ဘန်မှာပတ်စံစုပါစုနေရင်းနဲ့များဘန်မှာပတ်စံစုတယ်စုနေရင်းနဲ့ကျမရုပ်တရက်ဆုံးပါသွားတယ်ဘန်မှာငွေစုရင်းစုရင်းနဲ့ရုပ်တရက်ဆုံးပါသွားတယ်ဆိုလို့ရှိရင်ကျမထုတ်လို့ရမယ်ငွေရကျမ300စုထားတယ်ဆိုရင်ကျမကလေးအတွက်ကျမမိသားစုကထုတ်လို့ရမယ်ငွေရ300နဲ့အတိုးနဲ့ထုတ်လို့ရမယ်ကျမတစ်နှစ်ထားထားရင်တစ်နှစ်စာအတိုးရမယ်ကျမ6လထားထားရင်6လစာအတိုးရမယ်ဟုတ်ပြီနော်အဲ့ဒီနားလဲလားမသိဘူးနားမလဲဘူးဆိုရင်ကျွန်မအစီအပြီမှာလာမေးလို့ရတယ်ကွန်မန့်မှာနားမလဲဘူးအသေးစိတ်ပြန်ရှင်းပြပေးပါမေးလို့ရတယ်ပြောလို့ရတယ်ဆိုတော့ကျွန်မရဲ့ခက်လေးအတွက်ကျွန်မစုနေကြအတိုင်းအားလုံးဒီ
အားလုံးပေါ့နော်ကျွန်တော်တို့မြန်မာပြည်ရဲ့လူတွေအများစုစုနေကြတဲ့အတိုင်းကျွန်မဗန်မာစုမယ်ဆိုပါတော့ဗန်မာစုမယ်တစ်နှစ်ကိုကျွန်မ350စုမယ်ဒါမှမဟုတ်ရင်ကျွန်မတစ်နှစ်ကို300စုမယ်စုနေရင်လည်းကျွန်မတစ်နှစ်ကို300စုသွားပထမနှစ်300ဒုတိယနှစ်300စုသွားတယ်စုနေရင်လည်းကျွန်မရုပ်တရက်ဆုံးမသွားတယ်ဆိုတာနဲ့ကျွန်မကလေးတွေထုတ်လို့ရမယ့်ငွေကဗန်မာငွေစုတယ်ဆိုရင်တစ်နှစ်ကို300ဆိုရင်နှစ်နှစ်ဆိုရင်ကျွန်မ300နဲ့အတိုးနဲ့ထုတ်လို့ရမယ်ဒါမှမဟုတ်ရင်တစ်နှစ်ကို300နဲ့ကျွန်မ3နှစ်စုထားတယ်ဆိုရင်300 plus အတိုးထုတ်လို့ရမယ်။ဒါမှမဟုတ်ရင်ကျမတစ်နှစ်ကို100,000စုတယ်။100,000စုတယ်။ကျမနှစ်နှစ်စုလိုက်တယ်300,000ကျမရုပ်တရက်ဆုံးသွားတယ်ဆိုရင်အဲ300,000နဲ့ plus အတိုးထုတ်လို့ရမယ်။ဒါအားလုံးကျမတို့စုနေကြမိဘတွေပုံစံအတိုင်းပေါ့နော်။ဘာဘာပြီမှာကျမတို့ဗန်မာစုနေကြအတိုင်းဒီ education and endowment ဆိုတော့အဲ့လိုမဟုတ်ဘူး။ဘယ်လိုမျိုးလဲဆိုတော့ကျမတို့ဗန်မာငွေစုတယ်လို့ပဲကျမကထားပါတော့ရည်ရွယ်ချက်တစ်ခုနဲ့ကားဝယ်ဖို့အိမ်ကားဝယ်ဖို့ရည်ရွယ်ချက်နဲ့ငွေစုတယ်ဆိုကားတစ်စီးဆိုရင်ကိုဘလိုကားစီးချင်တာလဲကိုစီးချင်တဲ့ကားဥပမာ300,000လား300,000လား1,000,000လားအဲ့လိုသဘောပဲနောက်ဘယ်နှစ်မှာဘာကားစီးမယ်ဆိုရင်ရည်ရွယ်ချက်နဲ့စုတယ်လို့ပဲနောက်ဘယ်နှစ်မှာကိုကလေးအတွက်တတ်တတ်မှတ်မှတ်အနေနဲ့ငွေစုမယ်ဆိုရင်ကိုကလေးရဲ့ပညာရေးနှောင်ရေးအတွက်300,000စုပေးခြင်းတယ်ဒါမှမဟုတ်ရင်ကို300တန်းထိုင်နေ300,000စုပေးခြင်းတယ်ဒါမှမဟုတ်ရင်ကိုကလေးရဲ့ပညာရေးနှောင်ရေးအတွက်ကလေးရဲ့အသက်အရွယ်မှာမူတည်ပြီးတော့300,000စုပေးခြင်းတယ်အဲ့ဒီဟာကိုတတ်တတ်မှတ်မှတ်အနေနဲ့စုလို့ရတယ်တစ်ဖက်ကကိုဘလောက်စုမှာလဲကို300,000စုလဲဆို300,000ကြီးရော့အင်းဆိုပုံပေးစရာမလိုဘူးเนาะပုံပေးဖို့လုံးဝမလိုပုံပေးလို့လည်းမရဘူး300,000စုမယ်ဆိုလဲ300ကိုလက်ထဲမှာရှိစရာမလိုဘူး300ရော့အင်းဆိုပြီးတော့လဲပုံပေးလို့မရဘူးပုံပေးစရာမလိုကိုကဟုတ်ပြီ300စုခြင်းနဲ့လူဆိုရင်300ခေါင်းစဉ်လေးကိုရဲ့စိတ်ကူးထဲမှာကျွန်မခုနကလို့နောက်3နှစ်မှာကားတစ်စီးဝယ်မယ်နောက်5နှစ်မှာအိမ်တစ်လုံးစောင့်မယ်အဲ့လိုစိတ်ကူးရင်လိုက်တယ်လို့ပဲကျွန်မကလေးရဲ့နောင်ရေးအတွက်ပညာရေးအတွက်ကျွန်မ300စုမယ်ဒါမှမဟုတ်ရင်နောက်5နှစ်အတွက်ကျွန်မ300,000စုမယ်အဲ့လိုရည်ရွယ်ချက်တစ်ခုထားလိုက်တယ်ထားပြီးသွားပြီဆိုလို့ရှိရင်ကျမတစ်နှစ်ကိုဘယ်လောက်စုမှာလဲ5နှစ် plan နဲ့ဆိုရင်300,000ဆိုကျမအချမ်းမြင်တစ်နှစ်ကို300,000စုတဲ့သဘောဟုတ်ပြီတစ်နှစ်ကို300,000စုတဲ့သဘောဆိုရင်ကျမတက်နိုင်လို့ခေါင်းအေးစီကျမတစ်နှစ်စာလုံးတစ်ခါတည်းစုမယ်ဆိုလို့ရှိရင်လည်းစုလို့ရတယ်တစ်ခါတည်းကို bank account တစ်ခုဖွင့်ပြီးတော့300တစ်ခါတည်းထည့်လိုက်ဘာဖြစ်လို့ဆိုတော့ကျမတို့အိမ်မှာဆိုဘဏ်အကောင့်ကြီးအများကြီးပဲဘဏ်ဆောင်ကြီးအများကြီးပဲ KBZ ရှိတယ် AIWD ရှိတယ် CB ရှိတယ် UAB ရှိတယ်ကဘာရနာဘန်ရှိအများကြီးပဲအဲ့ဘန်ဆောက်ထဲမှာဆိုကျမတို့ဆိုမွန်စီမွန်စီမွန်စီထည့်ထားတာတွေအများကြီးပဲအဲ့ဘန်ဆောက်တွေဘန်ဆောက်တွေအများကြီးထဲမှာကျမတို့ထည့်ထားတဲ့ငွေကြေးတွေကကျမတို့သာစုနေနေမိဘတစ်ခုခုဖြစ်သွားခဲ့ရင်ဒီ KBZ ထဲမှာထည့်ထားတဲ့300ကလည်း300ပဲရှိနေမှာ CB ထဲမှာထည့်ထားတဲ့350ကလည်း350ပဲဖြစ်နေမှာကဘာရနာထဲမှာရှိတဲ့330တိလည်း330ပဲဖြစ်နေမှာဒီ education endowment ဆိုတဲ့ဒီဟာကတော့အဲ့လိုမဟုတ်ဘူးကိုသာစုနေရင်စုနေရင်ねမိဘတစ်ခုခုဖြစ်သွားရင်ဒီဘန်စာအုပ်ကြီးကျမဒီဘက်မှာ KBZ စာအုပ်ရှိတယ်350ရှိတယ် KBZ ထဲမှာဒီစာအုပ်ထဲမှာကျမ300,000အကောင့်ဖွင့်ထားပြီဒီစာအုပ်ထဲမှာကျမစုပြီးတဲ့လောက်ဒီ300ရှိတယ်ဆိုရင်ကျမသာစုနေရင်ねရုပ်တရက်ဆုံးမသွားပြီဆိုရင်ဒီထက်က300,000ကျမမပြည့်ရသေးဘူးခေါင်းစဉ်တက်ထားရုံပဲရှိသေးတယ်300,000ဒီကျမကလေးရဲ့နောင်ရေးအတွက်ဒီ200,000ဖြစ်သွားမယ်ဟုတ်ပြီနော်300,000ဖြစ်သွားမယ်ကျမဆုံးဆုံးချင်းမှာ300,000ချက်ချင်းရမယ်ပြီးသွားပြီဆိုလို့ရှိရင်တက်တန်းပြည့်သွားပြီဆိုလို့ရှိရင်နောက်ထပ်300,000ငါးခါခွဲပြီးတော့ကလေးရဲ့ပညာသင်စရာဖြစ်ခွဲပြီးရမယ်ဒါတကယ်ကိုကျမတို့မိဘတွေအတွက်ကိုအရန်ကောင်းတဲ့အချက်ဘယ်မှမမရတဲ့အချက်ပေါ့နော်ဘာလို့ကျမတို့အိမ်ဒီမှာဆိုရင်လူကြီးမင်းတို့အကိုတို့အမတို့အိမ်မှာစီးပွားရေးလုပ်နေတဲ့လူတွေအကုန်လုံးကဘန်ဆောက်တွေကအများကြီးရှိတယ်ဘဏ်အကောင့်တွေအများကြီးရှိတယ် credit card တွေအများကြီးရှိတယ်ကျွန်တော်တို့က mobile banking နဲ့လည်း KBZ ရှိတယ် KBZ ရှိတယ် CB ရှိတယ် AIWD ရှိတယ်ကျွန်တော်တို့အိမ်မှာဆိုလို့ရှိရင်လည်းနိုင်ငံခြားဘဏ်ဆောက်တွေရောဒီပမာပြည်ကဘဏ်ဆောက်တွေအများကြီးရှိတယ်ဒီဘဏ်ဆောက်တွေကြည့်ကြည့်လိုက်ကြည့်ကြည့်လိုက်ကိုဘဏ်ဆောက်ထဲမှာပတ်စံဘယ်လောက်ရှိလဲကိုဘဏ်ဆောက်ထဲမှာကိုစုထားတာကိုပြင်ဆင်ထားတာကိုနောင်ရေးအတွက်ကိုကလေးနောင်ရေးအတွက်ပြင်ဆင်ထားတာဘာတွေရှိလဲကြည့်ကြည့်လိုက်အဲ့ကြည့်ကြည့်လိုက်လို့အခါမှာကိုသာရုပ်တရက်စုနေနေရုပ်တရက်ဆုံးမသွားခဲ့တယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီဘဏ်ဆောက်ထဲမှာထည့်ထားတဲ့ပတ်စံ350 100 320ကေဗီဇာထဲမှာ300 CB ထဲမှာဘယ်လောက် AY ထဲမှာဘယ်လောက်အဲ့ဒီပတ်စံတွေကကျမတို့ကလေးရဲ့နောင်ရေးပညာရေးတော့ကိုတသက်လုံးမျက်နှာမငယ်ဘဲနဲ့ကြောင်းထားပြီးဖို့တသက်လုံးပညာရေးပြီးဆုံးတဲ့အထိကြောင်းထားပြီးဖို့ဆိုတာမဖြစ်နိုင်ဘူး။ကျမ350စုထားပြီးသားရှင်350ပဲကျမပိုင်မှာ။ကျမ300စုထားပြီးသားရှင်300ပဲကျမကလေးရဲ့နောင်ရေးတော့ကိုပိုင်မှာ။အခုအဲ့လိုမဟုတ်ဘူး။ဒီဟာကျတော့ဒီ education endowment ဆိုတဲ့ account တစ်ခုဖွင့်ထားရုံနဲ့ကိုတခုခုဖြစ်သွားတယ်ဆိုလို့ရှိရင်ဒီအကောင့်ထဲမှာကျမ350ပဲစုထားအောင်ကျမ300,000အကောင့်ဖွင့်ထားရဲဆိုရင်ကျမကလေးအတွက်ဒီ300,000 coverage ဖြစ်သွားပြီကျမ300အကောင့်ဖွင့်ထားရဲဆိုရင်ကျမကလေးအတွက်ဒီ300,000 protection ဖြစ်သွားပြီဆိုအရန်အစဉ်ပြေတယ်ဒါမိဘတွေအတွက်ကိုဒီ300,000ဆိုလို့300,000လည်းပုံအပ်လိုက်စရာမလိုပုံစုစရာမလို300,000ဆိုလို့ရှိရင်လည်း300,000ပုံစုစရာမလိုနောက်ဆုံးဟုတ်ပြီကျမကိစ္စအကြီးတွေပြောလို့ဒီကျမ Ginger Beauty Land ကကချမရီယာတကယ်ကိုလုံးဝကိစ္စအကြီးတွေဒီဘာခေါ်လဲ International School အကြီးတွေမှာထားတဲ့မိဘတွေဖြစ်နေလို့
အဲ့လိုမထင်နဲ့ကိုက350ပဲတက်နိုင်တဲ့မိဘ350ဆုလို့ရတယ်300ပဲတက်နိုင်တဲ့မိဘ300ဆုလို့ရတယ်ပြဿနာမရှိဘူး300ဆိုလို့ရှိရင်လည်းဟုတ်ပြီ300ကိုဆုပြီးကျင်တယ်300ဆုကျင်တယ်ဆိုရင်300ပုံပေးရမှာလားပေးစရာမလိုကို9နှစ်ဆုကျင်တယ်300ဆိုအကြမ်းကြီးတစ်နှစ်ကိုမှတစ်နှစ်လုံးမှ300ကျော်ဆုတဲ့သဘော300ကျော်ကိုကလုံးကနေဆုနိုင်ရင်လည်းခေါင်းအေးစေတစ်နှစ်လုံး300တခါတည်းဆုလိုက်ရတယ်အဲ့လိုမဟုတ်ဘူးခွဲဆုကျင်တယ်6လတခါခွဲဆုမယ်3လတခါခွဲဆုမယ်ရတယ်အေးစေပဲဆုလို့ရတယ်နောက်ဆုံးကိုကငွေကြေးမတတ်နိုင်ဘူးကိုရဲ့ကလေးတွေလည်းကိုစိတ်ပူတယ်လက်ရှိမှာလည်းအလုံးမကောင်းနေဘူးကိုကဝန်ထမ်းတစ်ယောက်ဖြစ်တယ်အဲ့ဒါမျိုး350ဆုကျင်လား350ဆုကျင်လဲရတယ်လေ350ကို9နှစ်ပလန်နဲ့ဆိုရင်အကြမ်းမြင်တစ်နှစ်ကို10သိန်းဝန်းကျင်ဆုတဲ့သဘော6လတခါဆုမယ်9သိန်းဝန်းကျင်ဆုတဲ့သဘော3လတခါဆုမယ်2သိန်းခွဲ3သိန်းဝန်းကျင်ဆုတဲ့သဘောဒီ2သိန်းခွဲ3သိန်းဝန်းကျင်လေးဆုတယ်ဆိုလို့ရှိရင်ဒီ2သိန်းခွဲ3သိန်းဝန်းကျင်ကကျွန်မတို့ hot pot သွားစားမယ်ဘာဘီကျူးသွားစားမယ်ဆိုလို့ရှိရင် table 1 table စားပဲရှိတယ်ဘာမှလုပ်လို့မရဘူးဒီဟာဒီ account တစ်ခုဖွင့်ထားလိုက်ရုံနဲ့ကိုသာ in case တစ်ခုခုဖြစ်သွားခင်ကိုကလေးရဲ့ပညာသင်စရိတ်ဒီဒါအများကြီးအထောက်အကူဖြစ်သွားနိုင်တယ်ဆိုတော့ဒီအခွင့်အရေးကိုလူတွေသိစေခြင်းနဲ့မိဘတွေကိုသိစေခြင်းနဲ့ဒီ knowledge ကိုကျွန်တော်တို့ကလူတွေအများများကိုမြမာပြည်ကလူတွေအများကြီးကိုကျွန်တော်တို့ဒီ knowledge ကိုရစေခြင်းနဲ့ဒီ educate အများကြီးဖြစ်စေခြင်းနဲ့အဲ့တော့ကျွန်တော်တို့ကဒီ live တွေ video တွေ post တွေနဲ့ sharing တွေလုပ်လုပ်ပေးနေတာဆိုဒါဒီတကယ်ကိုအကျိုးရှိတယ်အကျိုးရှိတယ်အဲ့တော့ကိုယ့်ရဲ့မိဘတွေတငယ်ချင်းတွေဒီကိုယ့်ရဲ့ account ထဲမှာရှိတဲ့မိတ်ဆွေတွေနောက်ပြီးတော့ကိုယ့်ရဲ့ဟိုပါပေါ့နော်ဒီကိုယ့်ရဲ့ဆွေမျိုးတွေတငယ်ချင်းတွေဒါမျိုးတွေကိုသိစေချင်တယ်ဆိုလို့ရှိရင်လည်းများများလေးကျွန်တော်တို့ sharing လုပ်ပေးတဲ့ video တွေဆိုရင် live တွေဆိုရင် sharing လုပ်ပေးပါမျှဝေပေးပါဘာဖြစ်ဆိုတော့ဒီအကာအကွယ်တွေဒီကျွန်တော်တို့ရဲ့ဘဝတွေမှာကျွန်တော်တို့မြန်မာနိုင်ငံကလုပ်ငန်းရှင်တွေစီးပွားရေးတက်မာတွေမိပါတွေတော်တော်များများဒါမျိုးကိုမသိကြအောင်ထားအကောင့်မှလည်းမသိကြဘူးတော်တော်များများထားခြင်းနဲ့ထားခြင်းနဲ့ဆိုလို့ရှိရင်တော့တို့စိတ်ထဲမှာထင်နေတာသိန်း1000ဆုခြင်းနဲ့ငါမှလက်ထက်မှာသိန်း1000မှမရှိတာသိန်း1000ငါဘယ်လိုပုံပေးနိုင်မှာလဲသိန်း100ဆုခြင်းနဲ့ငါလက်ထက်သိန်း100မှမရှိတာသိန်း100မရှိဘဲနဲ့ဘယ်လိုသိန်း100ပေးနိုင်မှာလဲအဲ့လိုထင်တာတကယ်တမ်းသိန်း100ဆုခြင်းနဲ့သိန း100ကိုပုံပေးစရာမလိုသိန း100ဆုမယ်ဆိုတဲ့ရည်ရွယ်ချက်လေးတစ်ခုရှိပြီဆိုတာနဲ့ဘယ်နှစ်နှစ်ဆုပေးခြင်းနဲ့သိန း100ကို10နှစ်ဆုပေးခြင်းလား9နှစ်ဆုပေးခြင်းလားအဲ့ဒါလေးပြောရုံပဲ9နှစ်ဆုပေးခြင်းနဲ့ဆိုရင်အကြမ်းမြင့်တစ်နှစ်ကိုသိန း100ဆုတဲ့တော့တစ်နှစ်ကို10သိန်းဆုပေးခြင်းနဲ့ဆိုရင်10နှစ်ဆုပေးခြင်းနဲ့ဆိုရင်သိန်း100ကိုတစ်နှစ်ကို10သိန်းကျော်ဆုတဲ့တဘော6လတခါသွင်းခြင်းလား9သိန်းကျော်ဆုတဲ့တဘောဒါပဲဒီဟာလေးတစ်ခုဆုထားရုံနဲ့ကိုသည်တစ်ချိန်သွင်းသွင်းနှစ်ချိန်သွင်းသွင်းကိုတစ်ခုခုဆိုရင်ကိုကလေးအတွက် protection သည်နှစ်ဆအကာအကွယ်ရှိနေပြီအဲ့မှာကျွန်မတစ်ခုပြောခြင်းသေးတယ်လူကကျွန်မတို့ဒီ education endowment မှာဆိုရင်နှစ်ခုရတယ်ကိုကြိုက်တာရွေးကိုရောမတို့ကြိုက်တာရွေးလို့ရတယ်ဘာဖြစ်လို့ကြိုက်တာရွေးလို့ရလဲကိုကဘာလို့ခြင်းတာလဲကိုအတိုးလိုချင်တာလားကျမရဲ့ customer တချို့လာလာမေးတယ်စီပြီးမှာအတိုးရမှာလားအတိုးရမှာလားအတိုးရမှာလားကျမပြန်မေးတယ်အတိုးလိုချင်လားအမအတိုးလိုချင်တယ်ဆိုရင် basic plan ထားဟုတ်ပြီ basic plan ဆိုရင်အမသိန်း100ဆိုလဲဆို100အပြည့်သွင်းစရာမလိုအတိုးသဘောရမယ်အမ1000ဆုချင်လားသိန်း1000ဆုချင်တယ်ဆိုရင်သိန်း1000အပြည့်သွင်းစရာမလိုအမတိုးလိုချင်တယ်ဆိုရင်အတိုးသဘောရမယ်ဥမာသိန်း900ကျော်သွင်းရမယ်သိန်း950သွင်းရမယ်980သွင်းရမယ်စသဖြင့်သိန်း30မျိုးသိန်း30မျိုးအတိုးရမယ်အမအတိုးလိုချင်တာလားအတိုးလိုချင်တယ်ဆိုရင် basic plan ဆိုအဲ့လိုမဟုတ်ဘူးအမကမိဘတယောက်ဖြစ်တယ်မိဘတယောက်ဖြစ်တဲ့အတွက်ဒီသိန်း30သိန်း30ရဲ့အတိုးဒီ9နှစ်လောက်မှရမယ်အတိုးအမစိတ်မဝင်စားဘူးအမဒီအတိုးလိုချင်တာမဟုတ်အမကလေးရဲ့နှောင်ရည်ပညာရေးအတွက်ကျမတို့လိုပဲစိတ်ပူတာ production လိုချင်တာမိဘတယောက်အနေနဲ့ကိုတစ်ခုခုဖြစ်ရင်ကိုကလေးရဲ့နှောင်ရည်ပညာရေးမပြီးဆုံးမှစိတ်ပူတာအဲ့ဒါဆိုလို့ရှိရင် basic plan မယူနဲ့ double plan ယူ double plan ကြတော့ခုနလိုပဲတစ်နှစ်ကိုကိုကသိန်း100ကိုရည်ရွယ်ပြီးစုတယ်9နှစ်မှာသိန်း100ရည်ရွယ်ပြီးစုတယ်တစ်နှစ်မှာသိန်း30သိန်း30စုသွားတယ်စုနေရင်လည်းမိဘတစ်ခုခုဖြစ်သွားပြီဆိုရင်ကျန်တဲ့ပတ်စံဆက်သွင်းစရာမလိုတော့ဘူးကိုဆုံးဆုံးချင်းမှာသိန်း100ကျန်တဲ့နောက်ဆုံးကျန်တဲ့9နှစ်မှာနောက်ထပ်သိန်း100ကိုပညာသင်ဆေးအနေနဲ့9ကသိန်း30သိန်း30သိန်း30 9ကခွဲပြီးရမယ်ဟုတ်ပြီဘာမှမဖြစ်ဘူးဟုတ်ပြီကျမဘာမှမဖြစ်ဘူးကျမသိန်း100ကို9နှစ်ပလန်နဲ့စုတယ်ဘာမှမဖြစ်ခဲ့ဘူးဆိုရင်ရောဘာမှမဖြစ်ခဲ့ဘူးဆိုလို့ရှိရင်ကျမတို့စီမှာငွေစုတာ9နှစ်ကိုတစ်ခုခုဖြစ်ရင်နှစ်ဆအကာအကွယ်သည်9နှစ်ပေးထားတယ်ဘယ်လိုလဲဆိုပြန်ပြောပြမယ်နော်ကိုငွေစုတာ9နှစ်ကိုတစ်ခုခုဆိုလို့ရှိရင် double protection double protection က4နှစ်ပေါင်းပြီးအပိုကာအကွယ်ပေးထားတယ်ဆိုတော့ကိုက10နှစ်ငွေစုမယ်ဆိုရင်ကိုငွေစုတာ10နှစ်ကိုတို့ခုဖြင့်နှစ်ဆအကာအကွယ်သည်14နှစ်4နှစ်ပေါင်းပြီးအပိုကာအကွယ်ပေးထားတယ်အဲ့4နှစ်ကဘာလဲပြန်ပြောပြမယ်4နှစ်ကကိုကိုကိုပြောနိုင်တာကိုမနဲ့ဖြန်ဘာဖြစ်မလဲတပတ်ခါဘာဖြစ်မလဲနောက်4ရက်ဘာဖြစ်မလဲနောက်4လဘာဖြစ်မလဲကိုကိုကိုအာမခံနိုင်လားအာမခံနိုင်လေရှိလူရှိတယ်ဆိုရင်ကျွန်မ yes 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 ကျွန်မနောက်4ရက်မှာဘာမှမဖြစ်ဘူးကျွန်မအာမခံနိုင်တယ်နောက်4လမှာကျွန်မဘာမှမဖြစ်ဘူးအာမခံနိုင်တယ် yes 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 လို့ရေးသွားဟုတ်ပြီနော်ဆိုတော့ကျွန်မကိုကျွန်မလည်းအာမမခံနိုင်ဘူးကျွန်မနောက်4ရက်ဘာဖြစ်မလဲကျွန်မမသိနိုင်ဘူးနောက်လေးလားဖြစ်မယ်ကျွန်မမသိနိုင်ဘူးအဲ့အတွက်ကဒီကျွန်တော်တို့ဒီကုမ္ပဏီဒီ
ကိုကငွေစုတာ9နှစ်ဒါပေမဲ့မိဘတစ်ခုခုဖြစ်ရင်နှစ်ဆကာွယ်ကို9နှစ်ပေးထားတယ်ကိုငွေစုတာ10နှစ်ဆိုရင်ကိုငွေစုတာ10နှစ်မိဘတစ်ခုခုဖြစ်ရင်နှစ်ဆကာွယ်ကို14နှစ်ထိပေးထားတယ်4နှစ်ပေါင်းပြီးအပိုကာွယ်ပေးထားတယ်ဆိုတော့အဲ့မှာကိုကဟုတ်ပြီဘာမှမဖြစ်ဘူးဘာမှမဖြစ်ဘူးဆိုရင်ရောဘာမှမဖြစ်ဘူးဆိုရင်ကိုက9နှစ်စာ production ယူထားတယ်ယူထားတာဖြစ်တဲ့အတွက်ကိုသိန်းတစ်ထောင်စုတယ်ဆိုရင်ကိုငွေကို3,000လုံးကနေအကုန်လုံးယူပဲဆိုလို့ရှိရင်9နှစ်ဆိုရင်ကိုငွေအကုန်လုံးပြန်ရပြီကိုက14နှစ် production ကိုယူထားတယ်ဆိုရင်14နှစ်ပြည့်သွားပြီဆိုရင်ကိုသိန်းတစ်ထောင်ဆိုရင်သိန်းတစ်ထောင် production ကိုသိန်းတစ်ထောင်ငွေစုထားတဲ့သိန်းတစ်ထောင်ကို14နှစ်ပြည့်သွားပြီဆိုရင်လုံးကနေယူလို့ရပြီဒါမှမဟုတ်ကိုသိန်းတရာစုထားတဲ့သိန်းတရာကို9နှစ် plan နဲ့စုထားတယ်ဆိုရင်ကိုစုတဲ့9နှစ်ပြည့်သွားပြီဆိုရင်သိန်းတရာလုံးကနေယူလို့ရပြီဟုတ်ပြီဟုတ်လည်းယူလို့ရတယ်ဒါပေမဲ့အဲ့ဒီမှာကိုကဟုတ်ပြီကျမကကိုနှစ်ပြည့်အောင်မစောင့်ညူစိုးထုတ်လို့ရရလားစိုးထုတ်ခြင်းနဲ့ဆိုရင်ရတယ်ကိုငွေစုတဲ့တက်တန်း9နှစ်ပြီးသွားပြီဆိုလို့ရှင်ကိုကလေးရဲ့ပညာသင်စရိတ်အဖြစ်ကိုစိုးပြီးတော့ထုတ်ခြင်းနဲ့ဆိုရင်တစ်နှစ်ကို20% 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 20%
မတို့က protection ရရအောင်မလားဘာလို့ကျွန်မတို့ကခလေးရဲ့ပညာသင်ဆေးအတွက်ကိုကိုငွေကျိုးစုထားတဲ့ငွေရနေပြီးတော့တစ်နှစ်ခလေးရဲ့ပညာသင်ဆေးကိုလည်းကျွန်မတို့ကထုတ်သွားခြင်းနဲ့ထုတ်သွားခြင်းတလို့ပဲတစ်ဖက်ကလည်းအဲ့ခါကျရင်အဲ့လိုထုတ်သွားရင်ရောကျွန်မတို့အတွက်ကိုတခုခုဖြစ်ရင်နှစ်ဆကားကိုရပါအောင်မလားဥမာကျွန်မပဲဆိုပါတော့ကျွန်မအသက်ကအခုဆိုရင45နှစ်ဆိုရင်နောက်10နှစ်ဆိုရင်ကျွန်မ55နှစ်ကျွန်မကကျွန်မရေကောင်းနေပြီမဲ့နောက်5နှစ်မှာကျွန်မငွေထုတ်ပြီးွားရေဆိုတဲ့အချိန်မှာကျွန်မ55နှစ်ထိကျွန်မရေကောင်းနေမယ်မကောင်းနေဘူးမပြောနိုင်ဘူးဆိုတော့ကျွန်မငွေတရစ်ပြန်ထုတ်ပြီးဆိုရင်ကျွန်မတခုခုဖြစ်ရင်နှစ်ဆကားကိုကျွန်မခလေးအတွက်ရပါအောင်မလားဆိုတော့ကျွန်မစိတ်ပူတယ်ဒါပေမဲ့စိုးရင်စရာမရှိဘူးကိုကနှစ်ပြည့်သွားမှလုံငင်းနဲ့ထုတ်ချင်တယ်ရတယ်ဟုတ်ပြီနှစ်မပြည့်သေးဘူးနှစ်မပြည့်သေးပဲနဲ့ကိုငွေကိုတရစ်ထုတ်ရင်းနဲ့ဒီအကာကွယ်ယူသွားချင်တယ်ရတယ်ကိုကြိုက်တာလို့ရဆိုတော့အရင်အစဉ်ပြေတယ်ကျွန်မတို့ကကျမဆိုလို့ရှိရင်ဒီ saving ကို protection ကိုယူထားတယ်ကျမ basic plan မကြိုက်ဘူး basic plan ကခုနပြောသလိုကိုအတိုးလိုချင်တယ်ဆိုရင် basic plan စုလို့ရတယ် basic plan ကြောင့်အတိုးသဘောရတယ်မဟုတ်ဘူးကျမတို့ကြတော့အတိုးလိုချင်တာမဟုတ်ဘူးဘာဖြစ်လို့လဲကျမတို့ကစီးပွားရေးလုပ်နေတာလုပ်ငန်းရှင်တွေဖြစ်နေတာလုပ်ငန်းရှင်တွေဖြစ်နေတဲ့အတွက်ဒီ5-6နှစ်လောက်စုလိုက်လို့ရှိရင်ရတဲ့10သိန်း15သိန်းသိန်း20သိန်း30သိန်း100ရဲ့အတိုးကိုကျမတို့ကမမှတ်ဘူးကိုလုံးလုံးပြီးရှာလို့ရှိရင်ဒီပတ်စံဒီခဏလေးရှာလို့ရတဲ့ပတ်စံအတိုးကျမတို့ကစိတ်ဝင်စားအောင်စိတ်ဝင်စားကျမတို့ဘာစိတ်ဝင်စားလဲမိဘဖြစ်နေတဲ့အတွက်ကျွန်တော် protection ကိုစိတ်ဝင်စားတယ် protection တော့မှ you protection မဟုတ် double benefit double protection ကိုကျွန်တော်တို့စိတ်ဝင်စားတယ်နှစ်ဆအကာအကွယ်စိတ်ဝင်စားတာဖြစ်တဲ့အတွက်ကျွန်တော်တို့ကမိဘဖြစ်တဲ့အတွက်ကိုဒီနှစ်ဆအကာအကွယ်အနေနဲ့ငွေစုမယ်ဆိုလို့ရှိရင်အဲ့ဒါကြတော့သူအတိုးသဘောမရဘူးအကာအကွယ်နှစ်ဆအကာအကွယ်ရတယ်နှစ်ဆအကာအကွယ်ရအဲ့မှမှဘာရှိသေးလဲမိဘရဲ့အသက်ရွယ်ပေါ်မူတည်ပြီးတော့ကိုကအသက်ငယ်တယ်ဆိုလို့ရှိရင်တွင်းရတဲ့အသက်တာတယ်အသက်ကြီးတယ်ဆိုရင်တွင်းရတဲ့ premium ကြီးရများတယ်ဥမာနားလည်အောင်ပြောမယ်ဆိုလို့ရှိရင်ကျမမိဘတယောက်ဖြစ်တယ်ကျမကလေးရထားပါတော့အသက်5နှစ်ရွယ်ဖြစ်မယ်10နှစ်ရွယ်ဖြစ်မယ်ကျမမိဘတယောက်ဖြစ်တယ်ကျမရဲ့အသက်ကအသက်20ရွယ်ဟုတ်ပြီအသက်20ရွယ်မိဘတယောက်ဖြစ်တဲ့အတွက်ကျမရဲ့စုရတဲ့ငွေကပမာဏတစ်ခုရှိမယ်ဆိုလို့ရှိရင်အသက်30အရွယ်မိဘတယောက်ရဲ့စုရတဲ့ငွေဒီတစ်ထပ်ပိုများမယ်အသက်40အရွယ်ဆိုရင်သူထက်ပိုများမယ်အသက်50အရွယ်မိဘဆိုရင်သူထက်သွင်းရတဲ့ငွေသည်ပိုများမယ်ဘာကြောင့်လဲအသက်20အရွယ်မိဘရဲ့ကျန်းမာရေးအခြေအနေနဲ့သူ့ရဲ့ခန္ဓာကိုယ်တွင်းကလေးစားတွေရဲ့ကျန်းမာရေးသည်ကျမတို့အသက်30ကျော်40ကျော်50ကျော် risk စီအများကြီးกว่าတယ်ဘာဖြစ်ဆိုအသက်20ကျော်အရွယ်အသက် session နဲ့20အစိတ်ဒီကျန်းမာရေးဒီအကုန်ကောင်းတယ်အဲ့လိုမဟုတ်ဘူးကျမတို့အသက်30ကျော်40ကျော်50ကျော်ဆိုရင်ကျမတို့ရဲ့ခန္ဓာကိုယ်ထဲမှာဆိုလို့ရှိရင်ကိုကအကုန်ကောင်းနေပဲမကောင်းနေပြောလို့မရအောင်အထိုက်လေးအောင်ဒီကျမတို့မှာ aging ရဲ့ effect တွေဒီကျမတို့ရဲ့ organ စီမှာအနည်းနဲ့များရှိတယ်။အဲ့ဒီအတွက်ကကြတော့ငွေစုတာချင်းတူတယ်၊သိန်းတရာစုတာချင်းတူတယ်၊သိန်းတစ်ထောင်စုတာချင်းတူတယ်။စုတာချင်းတူရင်တောင်မှအသက်ငယ်တဲ့မိဘစုလို့ရှိရင်တွင်းရတာတတ်တာတယ်။အသက်ကြီးလေတွင်းရတဲ့ premium ကြီးကများတယ်။ဘာဖြစ်လို့လဲ?အသက်ကြီးတဲ့လူနဲ့အသက်ငယ်တဲ့မိဘရဲ့ကျန်းမာရေးနဲ့အသက်ကြီးတဲ့မိဘရဲ့ကျန်းမာရေးဒီ risk ကrisk ွာရဖြစ်တဲ့အတွက်ကျမတခုခုဖြစ်သွားရင်ကျမကလေးအတွက်နှစ်ဆအကာအကွယ်ပေးဖို့အတွက်ကိုကျမတို့ကအသက်ပိုကြီးတဲ့အတွက်ကိုဒီ premium ကြီးကို percentage လေးနည်းနည်းလေးနည်းနည်းလေးပိုပေးထားတယ်အဲ့နည်းနည်းလေးကလည်းနှစ်နဲ့ကြီးကြီးတွက်လို့ရှိရင်ဘယ်လောက်မှမများဘူးကျမတို့ကြီးကြီးနည်းနည်းပေးတယ်ဘာဖြစ်ဆိုကျမပေးရတဲ့ premium ကြီးကpremium ကြီးကဒီလနဲ့တွက်လို့ရှိရင်တစ်လမှာ2000ကျော်လေးပဲရှိဒီ2000ကျော်3000ပတ်ဆံဒီကျမတို့တနေ့တနေ့သုံးလို့သုံးမှန်းမသိပဲနဲ့ကုန်သွားတာဒီအများကြီးပဲကျမတို့ဘဝမှာခဏလေးနဲ့ဟိုဒီတနေ့တနေ့ဆိုလို့ရှိရင်မရည်ရွယ်ဘူးခဏလေးအခုအပြင်ထွက်လိုက်တယ်ပြန်လာပြီဆိုလို့ရှိရင်ပတ်ဆံလက်ထဲမှာတသိန်းနှစ်သိန်း
不像一点太多了，变了巴拉路线，东里道没变巴拉，就嘛路没去越北，没去越北那东里啊里哈里，米哈越，啊米哈皮带着个，就嘛路啊，过一带补给一段，过着苦苦拼，那啥个贵，他把补带线压不着过，第八三的是里面这里，奶奶里压开弄奶奶里补不下来，虽然哈的，就看人就嘛路没去转台面呢，过过过东路东门没地边呢，出多来给别人也不像的米哈越，过不像一天东路东门没地边呢，公路嘞。我这里米阿姨喂，哎，这个就嘛说，第一个一旦保级了，不一样的 premium 这 percentage 不一样了，就嘛说考你们修，哎，这姐姐奶奶不背来的，他被买就嘛说接那点怕嘞，过这苦苦拼，过可怜着的，那啥价位，钱没有压没，啊，过就嘛等于躺输嘞，等于躺输嘞，等于躺输了，俺那边呢输嘞，但是过就嘛等于压对呢，等于压对呢，就嘛好比等于压了，龙哥那对进来压嘞，他妈没就嘛龙哥那么对用，抢了的卡对没，他妈没用，东拉的卡对没，压嘞，对路压嘞。第东拉的卡牌对对，仓拉的卡牌对对，镇内的卡牌对对，啥对来比出来呢？我过着的 production 的一种文化呗，过着苦苦拼，那啥价位的，而且没有一种文化呗，而且没有一种文化呗，虽然做过，而且没有一种文化呗，虽然皮带做过，而且没有一种文化呗，皮带做过，不如外皮皮个顾客里行业变成一种的，所以这样没事了。过啊，我妈这么困难表的路，过地的钱买对对，那钱买对对。等等白墩墩，等等白墩墩，过着苦苦撇多位数路线，那啥高贵的？过着苦苦撇多个路线，那啥高贵的？他到时候过过啥比多来位数嘞？我下多位，一路都报名说，哎呀买的，哎呀买的，我说这么标的路呗，过地来比我路线，过比如嘞嘛，过也没看得着嘞嘛，过也不上一天嘛，过看嘞嘛，盘啥物事盘啥物事嘞？都积极，给比赛些，哎呀物理些 ，CB 些，给别人些。因为这些人都是老人老大批的人因为我们老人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 哎，班少的嘛是的，等的呀。哎，班少的嘛是的，等那谁呀？提拔嘛那，提拔嘛那位，这嘛可怜，行业一段，别人一段，非常马步的过，这嘛班少的嘛是的，白班少的呀嘛不行呀嘛，这嘛可怜，别人一行业非常马步的过，单位没有变态，好比喏，说提高的 education， 哎，他们提了没有贵嘛？班少的，哎，伢一系列的路呗，提了没有，苦了没有？班少的，伢一点嘛，这嘛路没有呗，提了没有 education， 哎，他们说的少的苦，啊，高的苦的特别偏他来着。苏里耶呢？米巴修的耶，这么大修的耶，松巴多比孙，这么克里顿闹耶的，谁不是俺们修？这么等俺也修他嘞，这么地烧什么？这么等俺这边太阳的嘞，他们没这么修的耶，松巴多比孙，将来不成龙和蛇对子俺们露肉，这么等俺也修的多，这么克里顿特别不担心，等着唱。七千干啥关系的？这么等着唱苏里苏罗钱，这么克里顿特别不担心。等着唱，看啥关系？怎么等着唱必要听他嘛？等着唱必要听他嘛？等俺也必要听他嘛？么好不？说过把爱马戏里的潘少的潘少的阿娘姨，过把风来马戏里的 K B 的 A Y B 的 C B B 的阿娘姨，哎阿娘姨的呀，不生的过听他的老不生的的，过他有的送妈妈给路线，哎不生的呀，过可怜闹爷着别娘姨着，别娘姨比送的的店家关系好着的，提少的嘛，潘少的潘少的过爱马戏的潘少的的呀。我爸妈那里的，可怜过可怜，别伢人行业比面不赚，比手不赚的，啊，他不偏袒啊，偏激激，他们会过风来买新的嘞，给比如 A Y A 比如 C B 比如，还他妈不像你新的，哎不像你，哎不像你，哎朋友搞风的呀，搞你听，我外边给你呀，不像你呀，过大有点大，手忙脚乱些，提不像你呀，过可怜，别伢人行业比手不赚过，啊，他不偏的啦，过可怜行业别伢人。第，我可能要按年岁，别人也比上我这个，然后这是按年天的岁，哎，按年的岁咋？你平常讲的也不成的，啊，价位偏矮啦，啊，价位矮啦，他妈没我可能要在个三年收入钱，我可能别人也比人家不赚，不会让人听，那个人家别人对面还年轻的，贵嘛心里的，平常的，人家一点不成的，底下的，我可能别人也比上年轻的，另外底下的。我老表们，江边也是张文云那部，路南子，这人家等等家款下部转的，地地少的，一差股撇了，没撇股就嘛嘛没收。他们问，好比 education， 俺们高中没落伍的，高中没落伍的呢，是偏注意记录下来。高大这块股撇多给路线，高楼没有呗，高大的没有，面大没个样，高楼没有呗，
မိဘအရင်တယောက်ရဲ့မျက်နှာမေတ္တာမျိုးနဲ့မိဘအရင်တယောက်အဖေရင်အမေတင်းအရင်တယောက်ရဲ့မေတ္တာမျိုးနဲ့ကိုသားသမီးကိုကိုရှိရှိမရှိရှိမျက်နှာမငယ်ပဲနဲ့ကြောင်းထားပေးမယ်လို့ပညာသင်ပေးမယ်လို့ထမင်းတွေးမယ်လို့ရှိတာကိုသားရုပ်တရက်မရှိတော့ဘူးဆိုရင်ကျမတို့ဆိုမရှိဘူးဘာဖြစ်လို့လဲမရှိဘူးကျမတို့ကကျမတို့ရဲ့မောင်နှမတွေရှိမယ်ချွေမျိုးတွေရှိမယ်ဒါပေမဲ့အကုန်လုံးကသူ့ဘုံနဲ့သူ့သူ့မိသားစုနဲ့သူ့အဲ့ဒါကြီးကိုကျမတို့ကကိုယ်ကလေးရဲ့နောင်ရွတ်အတွက်သူ့ရဲ့သားသမီးဒန်းလူသူ့မိသားစုဒန်းလူထားပေးပါဆိုရအောင်ကျမတို့ကအပူသွားကူးလို့မရဘူးအဲ့အတွက်ကို့မှာ plan B ဆိုတာလိုတယ်ကို့အတွက်မဟုတ်ရင်တောင်မှကို့ကလေးတွေရဲ့နောင်ရည်ပညာရေးအတွက် plan B ဆိုတာကျမတို့မိဘတွေဒီမိဘတယောက်ဖြစ်တဲ့အတွက်ကကို့သားသမီးကိုကိုမွေးထားပြီဆိုရင်ကို့အသက်ရှင်နေတဲ့အချိန်မှာကလေးကိုတာဝန်ယူနေတယ်လို့မျိုးကို့ရှိရှိမရှိရှိကို့ကလေးရဲ့နောင်ရည်ကိုလည်းကျမတို့ကတာဝန်ချေခဲ့ဖို့လိုတယ်ဆိုတော့ဒီတာဝန်ချေခဲ့ဖို့ဒီလေကျမတို့အတွက်ဒီခက်ခဲခက်ခဲမဟုတ်ဘူးလွယ်လွယ်လေးပဲဒီ education ရဲ့အတောင်းပဲဒီကိုမွေးကိုနိုင်တဲ့ပမာဏတကူကိုရဲ့အလို့ကိုင်းကိုကလေးရဲ့အသက်ရွယ်ကိုကလေးကိုထားပေးခြင်းနဲ့နောက်ဘယ်နှစ်မှာဘလို့အကြောင်းမျိုးထားပေးခြင်းလဲဘလို့ပညာရေးမျိုးနဲ့ကြီးပြင်းစေခြင်းလဲအဲ့ဒီနေထားပုံမှာမူတည်ပြီးတော့ကိုရဲ့အလို့ကိုင်းကိုရဲ့ဝင်ဝေးအနေထားနဲ့တွက်ပြီးတော့ account တကူဖွင့်ထားပြီးတော့ကိုနိုင်တဲ့ပမာဏတကူစားစုထားလိုက်ဦးမယ်စားစုထားလိုက်ပြီးဆိုတဲ့ဟိုဒါကျမတို့ဒီဒါဖိတ်စာတစ်ချံရိုက်ထားတဲ့သဘောပဲကိုအတွက်အာမခံချက်တကူဒီဒါခိုင်ခိုင်မာမာဖြစ်သွားပြီးအရန်အစဉ်ပြေသွားပြီတစ်ဖက်ကလာလာမေးတယ်တချို့ဆိုလို့ရှိရင်ပတ်စံပေးဝဲတယ်လို့မျိုးအမကြီးကျမသိန်းတစ်ထောင်ထားခြင်းနဲ့အမကြီးကျမသိန်းတရာထားခြင်းနဲ့အမကြီးကျမသိန်း900ထားခြင်းနဲ့လုတ်ပေးပါဟုတ်ပြီလုတ်ပေးပါဆိုတဲ့ဟာကျမတို့ကပစ္စည်းဝယ်တာမဟုတ်ပစ္စည်းဝယ်တာမဟုတ်တဲ့အတွက်ကျမတို့ဒီဘလောက်ချမ်းသာချမ်းသာဘလောက်ပတ်စံတွေရှိရှိဒီဟာဒီအခုပဲအခုရတဲ့ပစ္စည်းမဟုတ်ဘူးနောက်တစ်ခုကပတ်စံရှိတဲ့ချမ်းသာတဲ့တထေးတိုင်းလဲဒီအကားွယ်ကိုထားခွင့်မရဘူးဘာဖြစ်လို့လဲထားခြင်းတဲ့သူဒီနေကောင်းနေဖို့လိုတယ်ကျန်းမာနေဖို့လိုတယ်နောက်တစ်ခုက insurance company ကနေဒီလူရဲ့ဒီလူကိုလက်ခံပါတယ်ဆိုတော့အနေထားတစ်ခုစံချိန်စံကြုံးနဲ့ပြည့်စုံတဲ့ကျန်းမာရေးတစ်ခုရှိဖို့လိုတယ်အဲ့လိုမဟုတ်ဘဲနဲ့ကျွန်တော်တို့ပတ်စံရှိတယ်ပတ်စံရှိတယ်ဟုတ်ပြီပတ်စံရှိရင်ကျွန်တော်တို့ရဲ့ဘဝမှာပတ်စံရှိလို့ရှင်တခြားဟာတွေအကုန်လုံးပေးဝယ်လို့ရရင်ရမယ်ဒီ life insurance education endowment ကိုကလေးကိုဘလောက်ချစ်ချစ်ကိုကလေးရဲ့နောင်ရည်ပညာရေးကိုကိုဘလောက်ပဲမြုံမန်းထားမြုံမန်းထားဒီဟာဒီကိုနေကောင်းနေတော့ကျမ်းမာနေတော့မှသာထားခွင့်ရှိတယ်။ကိုနေမကောင်းတော့သတ်မှတ်တဲ့အသက်ရွယ်နဲ့ဘောင်ဝင်တော့ကိုရဲ့ကျမ်းမာရေးအနေထားလက်ခံနိုင်တဲ့အနေထားမရှိတော့ဘူးဆိုရင်ဘယ် insurance company ကမှလက်ဖြံတပတ်ခါနောက်လာဒါမှမဟုတ်ကို့မှာ risk များနေတဲ့လူတယောက်ရဲ့ကျန်းမာရေးကိုနှစ်ဆအကာအကွယ်ပေးပြီးတော့ဘယ်သူမှအဲ့ဒီ protection ကိုမယူဘူးအဲ့ risk ကိုမယူအဲ့ဒီဟာကိုကောင်းကောင်းသိဖို့လိုတယ်ဆိုတော့ education endowment life insurance ဆိုတာဒီငွေရှိတိုင်းဝယ်လို့မရဘူးအခုပဲအခုရတဲ့ product မျိုးမဟုတ်ဘူးထားခြင်းနဲ့ဆိုရင်တော့မှလူတိုင်းထားလို့ရလားလူတိုင်းထားခွင့်မရှိဘူးတထေးတိုင်းလည်းထားခွင့်မရှိဘူးကျမတို့တထေးတွေတခြားဟာတွေပတ်စံရှိရင်တခြားဟာတွေပုံပေးပြီးဝယ်လို့ရတယ်ချက်ချင်းပေးပြီးဝယ်လို့ရတယ်ဒီဟာဒီချက်ချင်းလည်းဝယ်လို့မရဘူးတထေးတိုင်းလည်းဝယ်လို့မရဘူးဝယ်ခွင့်မရှိဘူးကိုနေကောင်းမှကျန်းမာမှကိုကျန်းမာရေးအနေထားတတ်မှတ်တဲ့စံချိန်စံညွန်းနဲ့ပြည့်မီတဲ့ကျန်းမာရေးဖြစ်နေမှထားလို့ရတယ်အဲ့ဒါကျမတို့ကအမြဲကျန်းမာနေမယ်လို့အာမခံနေတာမခံနိုင်ဘူးဒီလကျန်းမာနေပေမဲ့နောက်လမှကျမတို့ရဲ့ခန္ဓာကိုယ်ဒီအသက်ကြီးလာတဲ့မြတ်အမြဲတမ်းချွတ်ရင်ချွတ်ရင်ချွတ်ရင်ကြာလာကြလာလာဖြစ်တဲ့အခုကျမကြီးကောင်းနေတာမှနောက်ပနေနေမှကျမတို့ကျမကြီးကောင်းနေမယ်ကျမတို့ခန္ဓာကိုယ်ဒီနောက်လာဒီတိုင်းကောင်းနေမယ်နောက်၆လာဒီတိုင်းကောင်းနေမယ်ဘယ်သူမှမပြောနိုင်ဘူးမပြောနိုင်တာဖြစ်တဲ့အတွက်ကိုယ်ဒီထားချင်တဲ့လူဒီနေကောင်းနေတော့ကျမနေတော့အသက်ငယ်နေတော့မှထားဖို့လိုတယ်အဲ့လိုမဟုတ်ဘူးကိုကလောလောဆယ်မှာကိုမလိုဘူးထင်နေတယ်လို့မလိုသေးဘူးကိုအလုံးလုံးနိုင်တာပဲထင်ပေမဲ့ကိုကျမကြီးအနေထားရုပ်တရက်နှလုံးလိုမျိုးရှိလာပြီရုပ်တရက်သွေးတိုးလိုမျိုးရှိလာပြီရုပ်တရက်စီးတုံလိုမျိုးဖြစ်လာပြီဆိုတော့မှအဲ insurance ကြီးမဆွေးမြတ်ဟိတီပြောတော့ကထားမိလိုက်ရင်ကောင်းတာအမကြီးအခုထားလို့ရသေးလားကျမတော့စီးတုံတော့ဒီလိုဖြစ်နေတယ်အရင်ဆိုးတဲ့အနေထားတော့မဟုတ်သေးဘူးအမကြီးထားလို့ရရင်ထားခြင်းနဲ့ sorry ပါကျမအကူညီလို့မရတော့ဘူးဘာဖြစ်လို့လဲသူဒီနေကောင်းနေမှကျမ်းမာနေမှထားလို့ရတယ်အခုပဲအခုရတဲ့ပစ္စည်းမဟုတ်ဘူးကျမတို့ပတ်စံရှိရင်တခြားပစ္စည်းကိုလာငွေပုံပေးပြီးတော့3,000, 3,500, 3,100ပုံပေးပြီးဝယ်လို့ရရင်ရမယ်အသက်အာမခံသည်ငွေပုံပေးပြီးဝယ်လို့ရတဲ့ product မျိုးမဟုတ်ဘူးထားခြင်းတဲ့လူသည်အရင်ဆုံးမြန်မာနိုင်ငံသားဖြစ်ရမယ်အသက်18နှစ်ကနေ55နှစ်တွင်ဖြစ်ရမယ်နေကောင်းကျန်းမာနေဖို့လိုတယ်နောက်တစ်ခုကမရှိသေးလဲစိတ်သွားစေရမယ်စိတ်သွားချစ်တယ်ဆိုလို့ရှိရင်ရန်ကုန်မှာဆိုလို့ရှိရင်အာရှတော်ဝင် RU SM အဲ့သုံးခုမှာသွားစေရမယ်သွားစေတယ်ဆိုလို့ရှိရင်ဥမာများသောဖြင့်case အကြီးတွေ3,500လို့3,100လို့အဲ့လို case အကြီးတွေဆိုလို့ရှိရင်တော့များသောဖြင့်အာယူမှာဆေးရတယ်အဲ့လိုမဟုတ်ဘူး case အသေးတွေဆိုလို့ရှိရင်တော့ SM တို့အခြားတော်ဝင်တို့မှာဆေးရတာများတယ်ဒါထွင်းချက်ပေါ့နော်ကျမရဲ့ customer အများစုရဲ့သွားဆေးရတဲ့အနေအထားကိုပြောပြတာပေါ့နော်ပြောပြရဲ့အဲ့မှာမရှိသေးလဲကျမတို့ဒီဆေးအောင်အောင်မအောင်
ကိုဘက်ကငွေသွင်းစရာမလိုဘာပါကိုမကိုဘက်ကဒီဆေးဆက်ခါကိုတပြားမှပေးစရာမလိုဈေးအောင်အောင်မအောင်ဒီကျွန်တော်တို့ရဲ့ဒီ American Insurance Company ကို free ဈေးရင်ငင်းအကုန်လုံးကိုသူတို့ဆေးဆက်ခါအကြခံပေးတာအဲ့အတွက်ကိုကအရင်ဆုံးထားချင်တယ်ဆိုလို့ရှိရင်ဆေးဆက်တဲ့ form ကိုအရင်ဆုံးသွားတင်ဆေးသွားစစ်ဆေးသွားစစ်ပြီးတော့မှကိုကိုလက်ခံတယ်ဆိုတော့မှဒါကိုကနောက်ဆက်တွဲကြံတဲ့ကိုကလေးရဲ့နှောင်ရည်ပညာရေးအတွက်ငွေသွင်းတဲ့ process ကိုစပြီးတော့ဆက်လုပ်ဖို့လိုတယ်စစချင်းဟာစေးသွားစစ်ဖို့လိုတယ်စေးသွားစစ်ဖို့အတွက်ကို form တင်ဖို့လိုတယ် form ဖြည့်ဖို့လိုတယ် form ဖြည့်ပြီဆိုလို့ရှိရင်လေကိုယ့်ရဲ့ကျန်းမာရေးအနေထားတွေရှိတယ်သူတို့ကျန်းမာရေးမိခွန်းတွေကိုယ့်ခန္ဓာကိုယ်တစ်ခုလုံးရဲ့ကျန်းမာရေးမိခွန်းတွေသူတို့အကုန်မေးတာအဲ့အကုန်မေးပြီဆိုလို့ရှိရင်ကိုယ်အယိုးသားဆုံးအကုန်လုံးဖြည့်ရမှာဟိုမှာဒီကျန်းမာရေးနှလုံးကဘလို့ကောင်းလားဘယ်တော့မှဘာဖြစ်ဘူးတာရှိတယ်ရုပ်တရက်ထိခိုက်ဒဏ်ရာရဘူးတာရှိလားမိမမျိုးမျိုးသမီးယောဂာနဲ့ပတ်သက်တာရှိလားအဆုတ်ကဘာဖြစ်ဘူးလားရုပ်တရက်ကိုယ်လေးတင်ရှော့ချတာရှိလားအများကြီးပဲမိခွန်းတွေအကုန်မေးတာအဲ့ဒီမိခွန်းတွေအကုန်လုံးယောက်ျားလေးဆိုလဲအရက်ဘီယာတောက်သလားဆေးလေးတောက်သလားကိုယ်ဝန်စားသလားအများကြီးမေးတာငွေစည်းဝါတောက်သွင်းထားတာရှိလားအကုန်မေးတာအဲ့ဒီဟာတွေအကုန်လုံးကိုယ်ကအယိုးသားဆုံးဖြေခဲ့ဖို့လိုတယ်ရှိရင်ရှိတယ်မရှိရင်မရှိဘူးရှိရင်အမှန်ချင်းပဲမရှိရင်လို့ချင်းပဲအကယ်၍ရှိတယ်ဆိုလို့ရှိရင်ကို့မှာစေကူတာထားတဲ့မှတ်တမ်း medical check up လုပ်ထားတဲ့ service center တွေရှိရင်ဆိုရင်ပူတွဲပြီးတော့တင်ပြလိုက်မယ်တင်ပြပြီးပြီဆိုတော့မှတို့ကလက်ခံလို့ရတဲ့ဟာဆိုလို့ရှိရင် yes ဖြစ်မယ်အဲ့ခါကျရင်စေသွားစေရမယ်အဲ့လိုမဟုတ်ဘူးစေစစ်တဲ့အဆင့်တော့မရောက်ဘဲနဲ့ကိုယ့်ရဲ့အနေထား risk များနေလို့လက်ခံလို့မရဘူးဆိုရင်စေစစ်ဖို့တော့ sorry ပါစေစစ်လို့လည်းမရဘူးတခါလေ decline ဖြစ်သွားမယ်အဲ့ဒါဆိုလို့ရှိရင်တော့စေရောစေလို့မရတော့ဘူးဆိုတော့ဘလို့ပဲဖြစ်ဖြစ်ထားခြင်းတဲ့လူသည်ခုနကျွန်မပြောခဲ့သလိုအသက်16နှစ်ကနေ55နှစ်တွင်ဖြစ်ရမယ်။နေကောင်းကျန်းမာနေဖို့လိုတယ်။ကိုယ့်ရဲ့ကျန်းမာရေးအနေထားဒီ insurance company ကကိုတစ်ခုခုဖြင့်နှစ်ဆကာွယ်ပေးဖို့အတွက်ကိုလက်ခံလောက်တဲ့ကျန်းမာရေးအနေထားဖြစ်ဖို့လိုတယ်။နောက်တစ်ခုက form ဖြည့်ပြီဆိုတဲ့အခါကျလို့ရှိရင်အယိုးသားဆုံးယောဂရှင်ရှိတယ်။မရှိရင်မရှိဘူးဖြည့်ဖို့လိုတယ်။ကိုယ့်မှာ medical check up လုပ်ထားတဲ့စာရွက်စာတမ်းတွေရှိတယ်ဆိုလို့ရှိရင်လည်းပူတွဲတင်ပြပြီးတော့ထည့်ပေးလိုက်ဖို့လိုတယ်။ဘာလို့အဲ့ဒါပြောရလဲ။ဘာလို့အဲ့လိုပြောရလဲဆိုကျွန်တော်တို့မြန်မာနိုင်ငံဒီ education endowment နဲ့ life insurance ကိုအရင်အားနေတယ်အရင်အားနေတဲ့အတွက်ကိုတချို့ကကြတော့ဘယ်လိုလဲဆိုတော့ယောဂရှိတယ်ယောဂရှိတယ်ဖြေလို့ရှိရင်တို့ကဒီ service center နေစိတ်ကူတာထားတဲ့မှတ်တမ်းနေရှာရမှာတွေအဲ့ဒီ service center နေပြရမှာတွေကိုမပြချင်ဘူးမရှာချင်ဘူးမရှာချင်တဲ့အတွက်ကိုအလွယ်ပဲ no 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 ဖြစ်မယ်ရလားရလားဆိုတော့အဲ့ no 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 ဖြစ်ခဲ့လို့ in case ကိုသားတစ်ခုခုဖြစ်ခဲ့လို့ရှိရင်ကိုရီးယားဒီ insurance ကိုထားတဲ့education endowment ကိုထားတယ်ဆိုတာဘာဖြစ်လို့ထားတာလဲကျမတို့ပစ္စည်းဝယ်တာမဟုတ်ကျမတို့ရဲ့မနှက်ပြန်ဆိုတာမမြင်ရလို့နောက်လာဘာဖြစ်မလဲမမြင်ရလို့နောက်၅နှစ်မှာကျမတို့အသက်ရှင်တာကျမတို့ခလေးအတွက်ဘာဖြစ်မလဲကိုမမြင်ရလို့ထားတာအဲ့မမြင်ရလို့ထားတဲ့ကံကြမ္မာတစ်ခုကိုကျမတို့ကခုမှယောဂရှိရတာနဲ့မရှိဘူးရေးလို့ရလားဆိုရင်ကိုယ်သာတစ်ခုခုဖြစ်သွားတယ်ဆိုလို့ရှိရင်ကိုယ့်ရဲ့ claim case ဆိုအများကြီးပြဿနာရှိတယ်ဆိုတော့အဲ့အတွက်ဒီကိုယ်ဒီယောဂရှိရင်ရှိတယ်မရှိရင်မရှိဘူးအယိုးသားဆုံးဖြည့်ခဲ့ဖို့လိုတယ်နောက်တစ်ခုကယောဂရှိတယ်ဆိုလို့ရှိရင်လည်းကို့မှာစိတ်ကူတာထားတဲ့မှတ်တမ်းရှိတယ်ဆိုလို့ရှိရင်စိတ်ကူတာထားတဲ့မှတ်တမ်း medical check up ပူးတွဲတင်ပြပါတယ်ဆိုတော့စာရွက်ကိုတွဲပြီးတော့တင်ပေးလိုက်ဖို့လိုတယ်တွဲတင်ပေးပြီးဆိုတော့မှကိုဒီစိတ်သွားစစ်ဖို့ကြာပြီဆိုလို့ရှိရင်ကို့ကို email ပို့တယ်ကိုနဲ့လှုပ်လှုပ်ထားတဲ့ဒီ financial advisor နဲ့ပြီးတော့ဆက်သွယ်မယ်ဆက်သွယ်ပြီးဆိုလို့ရှိရင်ဥပမာအရှာတော်ဝင်မှာစိတ်သွားစစ်ပါအာယူမှာစိတ်သွားစစ်ပါ SMM မှာစိတ်သွားစစ်ပါဆိုရင်အဲ့ဒီ email ဝင်ပြီဆိုရင်စိတ်သွားစစ်စိတ်သွားစစ်မယ်ညမှာဘာမစားရဘူးဘာရှောင်မှာဘယ်ဟာဘယ်ရရေမတော့ဘာမလုပ်အောင်ဆိုတဲ့ဟာရှိနောက်တစ်ခုကတော်တော်များများကျွန်မကိုလာလာမေးတယ်ဘာစစ်ရမှာလဲစိတ်ဆင်ဘာတွေစစ်ရမှာလဲဘာတွေစစ်ရမှာလဲတောင်းနေတောင်းမတူဘာဖြစ်လို့မတူလဲကျွန်မကအသက်45နှစ်ရှိတဲ့အမျိုးသမီးတယောက်ကျွန်မအသက်45နှစ်ရှိတဲ့အမျိုးသမီးတယောက်နောက်တစ်ယောက်ကအသက်40နောက်တစ်ယောက်ကအသက်20တယောက်ရဲ့တယောက်နဲ့တယောက်ရဲ့ခန္ဓာကိုယ်ဒီမတူဘူးအသက်ရွယ်မတူဘူးကိုယ်လေးချိန်မတူဘူးနောက်တစ်ခုကကျွန်မတို့ရဲ့ form မှာဖြည့်ထားတဲ့ကျန်းမာရေးရာဆိုရင်ယောဂရာဆိုရင်တယောက်နဲ့တယောက်မတူအဲ့ဒီမတူတာဖြစ်တဲ့အတွက်ကိုဒီဘာတွေစစ်ရမှာလဲဆိုတာလည်းဘလုံးမမတူနိုင်အောင်ဆိုတော့ကိုဖြည့်ထားတဲ့အဖြေကိုရဲ့ကိုလေးချိန်ကိုရဲ့အသက်ရွယ်ကိုရဲ့ဖြည့်ထားတဲ့ယောဂရာဆိုရင်မှတ်တမ်းပေါ်မှာမူတည်ပြီးတော့ဖြစ်နိုင်ရရှိတယ်လိုအပ်တဲ့ဟာကိုတို့ကစစ်ခိုင်းမှာအဲ့လိုအပ်တဲ့ဟာစစ်ခိုင်းပြီဆိုသွားစစ်ပြီးဆိုတော့မှကိုယ်လက်ခံပြီဆိုလို့ရှိရင် email ဝင်တယ်ဘသူဖာလျှောက်ထားတာလက်ခံလိုက်ပါပြီဒီအတွက်ကိုငွေသွင်းရင်ဘလို့သွင်းရပါမယ်ဒီမှာ payment guide ကဒီလိုပါဒီလိုငွေသွင်းရုံပဲဆိုလို့ရှိရင်အဲ့ဒီစာပို့ပြီစာပို့ပြီဆိုတော့မှကိုဒီအဲ့စာပို့ပြီဆိုလို့ရှိရင်တခါတည်းကိုဘာနဲ့အဆင်ပြေလဲ K visa နဲ့အဆင်ပြေလား EYE နဲ့အဆင်ပြေလား KPay နဲ့အဆင်ပြေလား UAB နဲ့အဆင်ပြေလား payment guide ကြီးအရှိကြီးပါတယ်အဲ့ဒီဟာကိုဖတ်ပြီးတော့ကိုကြိုက်တဲ့ bank account နဲ့ငွေလွှဲပြီးတော့တခါတည်းဒီ screenshot ရိုက်ပြီးတော့ကိုနဲ့လုပ်လို့ထား agent ပို့လိုက်ရုံပဲအဲ့ခါကြလို့ရှိရင်ကိုစသွင်းလိုက်ပြီဆိုတဲ့အချိန်မှာကိုဒီအကာအကွယ်ကိုလက်ခံလိုက်ပါပြီဒီနေ့ဒီရက်ဒီချိန်ရစားပြီကိုဒီအကာအကွယ်စရပါပြီဆိုတော့ email ဝင်ပြီဆိုတာနဲ့ကိုဒီ3,000အကောင့်ဖွင့်ထားတယ်ဆိုရင်3,000မသွင်းရသေးဘူး3,500ပဲစားစုစု3,100ပဲစားစုစု3,200ပဲစားစုစု
ကိုတခုခုဖြစ်သွားခင်ကိုကလေးအတွက်ဒီသိန်း1000ဆုလဲဆိုရင်သိန်း2000 protection ဖြစ်နေပြီသိန်း100ဆုလဲဆိုရင်ကိုဒီ10သိန်းမဲ့သွင်းသွင်း5သိန်းမဲ့သွင်းသွင်းကိုလက်ခံလိုက်ပြီဆိုရင်ကိုငွေစသွင်းပြီဆိုရင်ကိုအတွက်ဒီကိုကလေးအတွက်ဒီကိုတခုခုဖြစ်ရင်သိန်း100ဆုလဲဆိုရင်သိန်း200သိန်း500ဆုလဲဆိုရင်သိန်း1000 double protection ဒီရနေပြီဆိုတဲ့အတွက်ဒီအရန်အဆင်ပြေတယ်ကျမကိုမိပါတယ်လာလာမေးတယ်ခဏခဏလာလာမေးတယ်ခဏခဏအခုဒီကျမရဲ့ဒီ Jinja Beauty Land Messenger မှာဆိုရင်အများကြီးပဲဒီကျမရဲ့ post ကိုကြည့်ပြီးတော့အများကြီးပဲလာလာမေးထားကြတယ်လာလာမေးထားကြတယ်လာလာမေးထားတဲ့အတွက်ကိုကျမဒီ live ကိုလွှင့်ပေးတယ်ဘာဖြစ်လို့လဲဆိုတော့ယုံကျမတို့ကယုံကြည်မှုတည်ဆောက်ရတာယုံကြည်မှုတည်ဆောက်ရတာဖြစ်တဲ့အတွက်ကျမ post ပဲမြင်ပြီးကျမယုံမမြင်ဘူးလို့မရဘူးကျမရဲ့တကယ်ဒီ Facebook က account လဲကျမဒီ page မှာတင်ပေးထားတယ်ကြည့်လို့ရတယ်ကျမ account လဲလာမေးလို့ရတယ်ဒီ page မှာလဲလာပြီးတော့ကိုသိကျင်တဲ့ဟာကိုလာမေးလို့ရတယ်။ဘာလို့ဆိုကျမတို့ကလာမေးတဲ့လူတွေလည်းများတယ်။ post လည်းပဲဖြစ်နေအဆင်မပြေဘူး။အဲ့အတွက်ဒီ live လေးကအကျိုးရှိရှိနဲ့တကယ်ကိုမိဘတွေဒီလိုမျိုးကြောင်းခွင့်တဲ့အချိန်မှာမိဘတွေအကျိုးရှိရှိနဲ့တကယ်ကိုလိုအပ်နေတဲ့ကျမတို့မြန်မာနိုင်ငံမှာလိုအပ်နေတဲ့အကာအကွယ်တစ်ခုကိုသားသမီးအတွက်ပညာရေးအတွက်ကိုကလေးရဲ့နှောင်ရေးအတွက်ကိုကလေးကိုအမွေပေးချင်တာဖြစ်ဖြစ်ကိုကလေးရဲ့ပညာရေးပြီးဆုံးမှုဖြစ်ဖြစ်ကျမတို့ရဲ့အလုပ်တွေဒီဒီနေ့ဘာဖြစ်မလဲအခုအကောင်းနေတယ်ကျမတို့ကိုဗစ်ရဲ့နောက်ပိုင်း crisis တွေနောက်ပိုင်းမှာကျမတို့စူးစမ်းပြီးတော့ပြန်ထူနေတယ်စူးစမ်းပြီးတော့ပြန်ထူနေတယ်ဆိုတဲ့အချိန်မှာကျမတို့ကအရင်အဆင်ပြေနေအနေဒါမရောက်သေးဘူးစူးစမ်းနေတာစူးစမ်းနေတာအဲစူးစမ်းနေတယ်ဆိုပေမဲ့အချိန်မှာကျမတို့ဒီနောက်လာဘာဖြစ်မလဲနောက်တစ်နှစ်ဘာဖြစ်မလဲဘယ်တော့ဘာဖြစ်လာမလဲဆိုတော့ကျမတို့ကဘာမှအာမခံချက်မရှိဘူးတစ်ခါတစ်ဖက်ကဒီအချိန်အနေအရရကအာမခံချက်မရှိသလိုပဲကျမတို့ရဲ့ကျန်းမာရေးနောက်ဘာဖြစ်မလဲနောက်၅နှစ်ဘာဖြစ်မလဲနောက်လာဘာဖြစ်မလဲကျမတို့ကကျန်းမာရေးအရာလည်းအာမခံချက်မရှိဘူးအဲ့လိုမရှိတဲ့အတွက်ကဟုတ်ပြီကိုမရှိဘူးကိုတယောက်တည်းကိုသေးသွားဘာမှမဖြစ်ဘူးလေဘာမှမဖြစ်ဘူးအဲ့လိုမဟုတ်ဘူးကျမတို့ကခေါ်ထားတဲ့ကိုရဲ့မိသားစုဆိုတာကိုကလေးတွေမွေးထားတဲ့ကိုမသားသမီးတွေတယောက်ရှိမယ်နှစ်ယောက်ရှိမယ်သုံးယောက်ရှိမယ်ဒီကလေးတွေအတွက်ကိုကျမတို့ကကိုအသက်ရှင်နေတဲ့အချိန်မှာတာဝန်ယူခဲ့တယ်လို့မျိုးကိုသာရုပ်တရက်တစ်ခုခုဖြစ်သွားခင်ဒီကလေးတွေနှောင်ရေးအတွက်ပညာရေးအတွက်ကျမတို့စိတ်အေးခဲ့ဖို့လိုတယ်သူတို့အတွက်ကိုကျမတို့အတွက်မဟုတ်ရင်တောင်မှသူတို့အတွက်ဒီဒါသူတို့ပညာရေးပြီးဆုံးဖို့သူတို့လူလားမြောက်ဖို့သူတို့ရဲ့အနာဂတ်တွေကျမတို့လိုမနာကျင်မှုအတွက်ကိုကျမတို့အပြင်းအထန်ကလေးတွေအတွက်ကိုပြင်ဆင်ပေးဖို့လိုတယ်ဆိုတော့ဒီ education endowment လीဒါမိဘတိုင်းကိုရှိစေခြင်းနဲ့ကလေးတိုင်းကိုရှိစေခြင်းနဲ့ကလေးတိုင်းရဲ့ပညာရေးနှောင်ရေးအနာဂတ်မနာကျင်စေခြင်းဘလို့အကြောင်းနဲ့ဖြစ်ဖြစ်ပါဆိုကျမတို့ဒီတကယ်ကိုကျမတို့အသက်20အရွယ်မှာအမေဒီအကောင်းရံနေရုပ်တရက်ဆုံးနေအာရှတော်ဝင်မှာအကောင်းကြီးစေဦးတက်တဲ့18နှစ်ပဲခံနေအကောင်းရံနေရုပ်တရက်ဆုံးသွားတယ်ဆုံးသွားတဲ့အချိန်မှာဒါတော့ကျမတို့ဒီပတ်စံမရှိတဲ့မိဘ background ကလာတာမဟုတ်ဘူးပတ်စံချမ်းသာပါတယ်ဆိုရင်မိဘ background ကလာတာတော့မှကိုယ့်ရဲ့အမေရင်းတယောက်ရုပ်တရက်ဆုံးသွားတဲ့အချိန်မှာအဖေရတဲ့ကျမကြီးမကောင်းစီးပွားရေးမကောင်းတဲ့အချိန်မှာကျမတို့အရန်မျက်နှာငယ်ရတယ်ကိုယ့်ချီရောက်ပုံကိုမရက်တင်နိုင်မချင်းဒီဦးလေးတွေအတော်တွေအဖိုးတွေအဖွားတွေအထောက်ပံ့နဲ့ကြောင်းထားပေးရတယ်။အဲ့ချိန်ရဲ့ကုန်စည်နှုန်းတွေအဲ့ဒီချိန်ရဲ့ကျောင်းစည်တွေတလားတလားတစ်နှစ်တစ်နှစ်ကျောင်းစည်တွေတောင်းကန်နေတိုင်းကိုမျက်နှာငယ်ရတယ်။ဘာဖြစ်ဆိုကျွန်တော်တို့ကကိုယ့်ရဲ့အဖေရင်းအမေရင်းရဲ့နှွေးထွေးမှုလောက်လုံခြုံမှုလောက်စိတ်လုံခြုံမှုလောက်ဘလောက်ပဲဦးလေးတွေအတော်တွေကိုယ့်ဘောကောင်းကောင်းအဖိုးတွေအဖွားတွေဘလောက်ပဲကောင်းကောင်းကျွန်တော်တို့ဘလောက်မျက်နှာငယ်ရလဲကျွန်တော်တို့အသိဆုံးဆိုတော့ကိုယ့်အထက်မှာကိုယ်မျက်နှာငယ်ခဲ့ရတယ်ကိုယ့်ချောက်ဘောကိုမရတည်နိုင်မချင်းကျွန်တော်တို့ဒီတိမ်ငယ်ခဲ့ရတယ်ဒီပတ်စံမိဘရဲ့မိဘတယောက်ဆုံးမသွားတဲ့အချိန်မှာကိုကကိုမိဘစီကပတ်စံတောင်းလာတာအမေမပူပေးပါအမေကြောင်းလာခပေးရမယ်မျက်နှာမငယ်ဘူးနော်ဒီအဖိုးအဖွားဦးလေးတော်တောင်းလာတာအရင်မျက်နှာငယ်တယ်တကယ်ဟိုဟိုဒီအချိန်ကတကယ်ပြန်တွေးလိုက်လို့ရှိရင်ခဏလေးလိုလိုပဲဒါပေမဲ့ကျွန်တော်တို့မှာပိန်းနေအများကြီးကိုဖျက်ဆီးခဲ့ရတယ်ဖျက်ဆီးခဲ့ရတာဆိုတော့ဖြစ်တဲ့တော့ကဒီကိုဗစ်လိုမျိုး crisis လိုမျိုးဖြစ်တယ်ဆိုတဲ့အချိန်မှာကျွန်တော်မှာ shock အကြီးရတယ်ဘာလို့ကျွန်တော်တို့အလုပ်တွေအမြဲကောင်းဖို့မပြောနိုင်ဘူးကျွန်တော်တို့နောက်9နှစ10နှစ်အသက်ရှင်တော့ပြောနိုင်ဘူးကိုဗစ်လိုမျိုးမှာကျမတို့ပါသွားမလားမပြောနိုင်ဘူးဆိုအဲ့ချိန်မှာကျမ shock အကြီးရတယ်ဘာလို့ကျမတို့ငင်ငယ်ဘောကနာကျင်ခဲ့တယ်လို့ကျမခလေးကိုမနာကျင်စေချင်ဘူးဘလို့ပဲဖြစ်ဖြစ်ကျမတို့ခလေးနှောင်ရည်သည်စိတ်ချရတယ်လုံခြုံတယ်စိတ်လုံခြုံတယ်နောက်ဆုံးသူတို့တစ်ချိန်ချင်းအလုတ်ကိုင်းနဲ့ဖြစ်သွားပြီဆိုရင်သူတို့ဘောကသူတို့ဟာသူတို့ဆက်ကြောင်းလိမ့်မယ်သူတို့ဘောကအောင်မြင်ဖို့သူတို့ဆက်ပြီးတော့စူးစမ်းသွားလိမ့်မယ်ဒါပေမဲ့သူတို့လူလားမမြောက်ခင်သူတို့ခြေတော့ဘောသူတို့မရက်တည်နိုင်ခင်ကျမတို့မိဘတယောက်ရဲ့အရေးနဲ့ကြီးပြင်းနေရတယ်ဆိုတဲ့အချိန်မှာဒီခလေးရဲ့နှောင်ရည်အတွက်ဒီလုံခြုံမှုလိုတယ်ပညာရည်သည်ပြီးဆုံးမှုလိုတယ်ပညာရေးသည်ချောချောမောမောနဲ့ကိုထားပေးခြင်းနဲ့ကြောင်းအနေထားတစ်ခုထိပြီးသွားဖို့လိုတယ်အဲ့လိုမဟုတ်ဘူးဆိုရင်ကလေးတွေကလည်းအခုချိန်မှာမိဘပတ်စံရှိလို့တကယ်ကိုလန်ထွက်နေတဲ့ကြောင်းအကောင့်နဲ့ဈေးကြီးတဲ့ကြောင်းတွေထားပေးထားတယ်အဲ့လိုချိန်မျိုးတွေမှာရုပ်တရက်မြန်မိဘကျမရေးမကောင်းမိဘစီးပွားရေးမကောင်းတိတုထက်တက်တာတဲ့ကြောင်းပြောင်းထားမယ်သူထက်နှိမ့်တဲ့အနေထားတစ်ခုနဲ့ထားလိုက်ပြီဆိုရင်ကလေးကလည်းစိတ်တန်းအရရမနေချင်ဘူးမိဘကလည်းမထားချင်ဘူးဆိုတော့ဒီဟာတွေဒီဟာတွေရရှိတယ်ကျမတို့ရဲ့နောက်လာကျမတို့ကျမကြီးဘာဖြစ်မလဲကျမတို့ဘယ်သူမှတောင်းမပြုနိုင်အောင်နောက်၃နှစ်နဲ့ဘာဖြစ်မလဲဘယ်သူမှမပြောနိုင်အောင်အခြေအနေရရစီးပွားရေးတွေအဝင်းကြီးအခြေအနေတွေဘာဖြစ်မလဲကျမတို့မပြောနိုင်အောင်
မပြောနိုင်နောက်ဆိုကိုယ့်ရဲ့အသက်ကိုယ့်ရဲ့အကျမ်းမကြီးအဲ့ဒီဟာအစားနောက်ဘယ်နဲ့နဲ့မှဘာဖြစ်မလဲကျမတို့မပြောနိုင်ဘူးအဲ့လိုမပြောနိုင်ဘူးဖြစ်တဲ့အတွက်ဒီကိုယ့်အတွက်မဟုတ်ဘူးဆိုရင်တော့မှကိုယ့်ကလေးအတွက်ကိုယ့်ကလေးရဲ့နောင်ရေးပညာရေးအတွက်ဒီ education endowment plan B ဆိုတာရှိဖို့လိုတယ်ဆိုတဲ့ဟာကိုဒါကျမဒီဟာကိုဒီလူတွေများများကိုသိစေချင်တာမိဘတွေများများမှဒီအကာအကွယ်ကိုရှိစေချင်တယ်အိမ်အောင်စီတွေမိဘတွေနောက်တစ်ခါဒီမိဘတွေပေါ့နော်မိဘတွေမှာဆိုလို့ရှိရင်တချို့ကမိဘနှစ်ယောက်ဆုံးကအလုပ်ရှိတယ်တချို့ကတော့အလုပ်မဟုတ်တချို့အမေတွေဆိုအလုပ်မရှိဘူးတချို့အိမ်ရှင်မတွေအလုပ်မရှိဘူးအဲ့လိုအလုပ်မရှိတဲ့အိမ်ရှင်မတွေတွေးကြည့်ပါကိုယ့်ရဲ့ခင်မွန်းအိမ်အောင်စီမျိုးသားတစ်ခုခုသာဖြစ်သွားကြည့်ကိုဘလို့ရက်တည်မလဲဒီကလေးတွေနဲ့ဘလို့ဆက်ပြီးတော့နှစ်ပါးသွားပြီးဘလို့တက်ပြက်ပြီးတော့ဘလို့ဖြစ်နေမလဲဆိုတော့ဒီ plan B ကိုလူတိုင်းမှာရှိစေချင်တယ်လူတိုင်းခလေးတိုင်းမှာကျမတို့ငယ်ဘဝနာကျင်ခဲ့ရတယ်လို့ခလေးတွေကိုမနာကျင်စေချင်ဘူး။ကျမသမီးကိုမနာကျင်စေတယ်လို့ပဲမနာကျင်စေချင်တယ်လို့ပဲကျမတို့ဒီမြန်မာနိုင်ငံမှာရှိနေတဲ့ခလေးတွေမိသားစုရဲ့ဘဝတွေမနာကျင်စေချင်ဘူး။အဲ့တော့ကိုကျမဆိုရင်ကျမခလေးတွေထားပြီးပြီဆိုတဲ့အချိန်မှာဒီကျမရဲ့အလုပ် page ကျမ Ginger Beauty Nail page မှာလည်းကျမဒီအကာအကွယ်ကိုကျမတာဝန်ယူပေးတယ်။တာဝန်တစ်ခုအနေနဲ့ယူပြီးတော့ကျမ customer တွေဒီ service တွေကိုပေးတယ်။ဘာဖြစ်လို့လဲဒီအကာအကွယ်ကိုရစေချင်လို့လူတွေများများအောင်သိစေချင်လို့လူတွေများများအောင်ကျမတို့ဆိုင်နေဆိုရင်အလှပအလုပ်လုပ်တာအန်ဒီအေဂျင့်နဲ့ပတ်သက်ပြီးအလှအပလုပ်တယ်အစီအချအလုပ်တွေလုပ်တယ်ဆက်ရှင်နဲ့လုပ်ခဲ့တယ်။ကျွန်တော်ဆိုင်နေအလုပ်တွေဒီအမှန်တမ်းပြောရင်ဈေးကြီးတယ်။ဈေးတော်တော်ကြီးတယ်။တစ်ခါတစ်ခါလာလို့ရှိရင်2သိန်း3သိန်းမျက်နှာတစ်ခါတစ်ခါလာလို့ရှိရင်ဆိုင်မှာလာလို့ရှိရင်1000 2သိန်း3သိန်းခွဲဟုတ်လားမဟုတ်လားကျွန်မရဲ့ page မှာဈေးနှုန်းတွေရှိတယ်။ကျွန်မ post အဟောင်းတွေ share လိုက်လို့ရှိရင်ကျွန်မဆိုင်မှာလာလို့ရှိရင် service ကဘယ်လောက်ရှိတယ်လဲဈေးနှုန်းတွေ comment အဟောင်းတွေဒီဓာတ်ပုံအဟောင်း menu အဟောင်းရဲ့ဒီဟိုပါဘောနော်ဈေးနှုန်းဆိုင်ရဲ့အဟောင်းတွေ share ပြီးတော့ဖတ်လို့ရတယ်။ဆိုလွန်ခဲ့တဲ့10နှစ်လောက်တည်းကကျွန်တော်တို့ဆိုင်မှာမျက်နှာတစ်ခါတစ်ခါလို့8000တစ်ချိန်လို့လို့ရှိရင်8000 6000 3000 3000ခွဲဒီ package တစ်ခုတစ်ခုယူလို့ရှိရင်မျက်နှာတစ်ခါလို့လို့ရှိရင်10ရက်ကို6000 10ရက်ကို10000 10ရက်ကို8000အစီအချတစ်ခါတစ်ခါလို့လို့ရှိရင်10ရက်ကို10000 8000အဲ့လိုမျိုးပေါ့နော်အဲ့လိုမျိုးတွေကျွန်တော်တို့ customer တွေအလှပတွေအရန်သုံးခဲ့တယ်အရန်ကိုအလှဖို့ပဖို့ဆိုလို့ရှိရင်တကယ်ကိုစက်နေအများကြီးကုန်ခံပြီးတော့လုပ်ခဲ့တယ်ကျွန်မဒီ Ginger Beauty Land customer တွေဆိုတော့အဲ့ဒီအတွက်ကိုကျွန်မသူတို့ကိုလည်းသိစေချင်တယ်ဒီအလှပအတွက်ကျွန်တော်တို့ပတ်စံနေတုံးရတယ်ကျွန်တော်တို့ရဲ့ဒီပျော်ဖို့ရွှင်ဖို့အတွက်ပေါ့နော်ကျွန်တော်တို့လိုချင်တဲ့ပစ္စည်းတွေအကုန်လုံးအတွက်ကိုကျွန်တော်တို့ပတ်စံနေအများကြီးတုံးပြီးတော့နေခဲ့ကြတယ်အဲ့လိုနေခဲ့သလိုမျိုးပဲဒီ education endowment ကိုကလေးတွေရဲ့နောင်ရေးပညာရေးအတွက်ကဒီကျွန်တော်တို့ပေးလိုက်ရတဲ့ငွေပမာဏလေးဒီဘာမှမရှိဘူးဒီအကောင့်လေးတစ်ခုဖွင့်ပြီးတော့ငွေပမာဏလေးတစ်ခုစေးစစ်ပြီးတော့ငွေပမာဏလေးတစ်ခုစားစုထားလိုက်တာဒီကျွန်တော်တို့ဘဝမှာဘာမှမရှိဘူးစေးစစ်တာလည်းတပြားမှပေးရတာမဟုတ်ဘူးကိုကထားခြင်းနဲ့ဆိုလို့ရှိရင်အရင်ဆုံးဒီဟာထားခြင်းနဲ့ဆိုရင်ကိုရဲ့နာမည်ရှင်မှတ်ပုံနဲ့နံပါတ်မပေါ်နေတဲ့မွေးတက်ဂရိတ်အလောက်ကိုင်းလာပြောပေးကျမရဲ့ CV ကိုလာပြောပေးဟုတ်ပြီအမရေအမပြောသွားတဲ့ education အနောက်မှာကျမအခုမှရှင်းရှင်းလင်းလင်းသိလိုက်ရပြီရှင်းရှင်းလင်းလင်းသိလိုက်ရတဲ့ကျမစိတ်ဝင်စားတယ်ကျမဒီစစ်စစ်တဲ့ form လေးကိုကျမတင်ကျင်တယ်ဟုတ်ပြီတင်ကျင်တယ်ဆိုဒါမှမဟုတ်တခုတော့ရှိရနော်ကျမရဲ့ Ginger Beauty Land customer ကိုအဓိက sharing လုပ်ပေးတာဖြစ်တဲ့အတွက်ကျမ Ginger Beauty Land customer သူတို့ကကျမကိုသိတယ်ကျမလည်းသူတို့ကိုသိတယ်ဟုတ်ပြီသူတို့လည်းသိတယ်ကျမလည်းသူတို့ကလည်းကျမကိုသိတယ်ကျမလည်းသူတို့ကိုသိတယ်ဆိုလို့ရှိရင်တော့ကျမဒီအကောင့်ပဲကိုလုပ်ပေးလို့ရတယ်အဲ့လိုဟုတ်ဘူးဒီဘက်က online ကနေကျမကိုတိပြီးတော့လာတာဆိုလို့ရှိရင်ကျမတို့ကမသိတဲ့လူကိုရောင်းပေးလို့မရအောင်ဘာဖြစ်ဆိုသူ့ကိုကျမမမြင်ရအောင်ကျမတို့ product ရောင်းတာမဟုတ် product ရောင်းတာဆိုတော့လိမ့်စာပြည့်ပြည့်စုံစုံရေးပြီးတော့ဒီ product ကို parcel ထုတ်ပြီးပို့လိုက်လို့ရတယ်ဒီဟာကတော့ကျမတို့က product ရောင်းတာမဟုတ်တော့အဲ့ဒီလူကလည်းကျမကိုတိဖို့လိုတယ်ထားချင်တဲ့လူကလည်းကျမကိုတိဖို့လိုတယ်ကျမကလည်းသူ့ကိုတိဖို့လိုတယ်နောက်တစ်ခုကသူ့ရဲ့ကျမရဲ့အနေထားအဲ့ဒီဟာတွေရတယ်ကျမကြီးကောင်းမကောင်းအစားသိဖို့လိုတယ်ဘာဖြစ်ဆိုကျမကြီးမကောင်းတဲ့လူကြီးကိုကျမသူ့ကိုမသိဘဲနဲ့ကျမရောင်းချင်စုံနဲ့ဖြည့်ပေးလိုက်လို့မရဘူးကျမတို့ဒီယုံကြည်မှုကိုတွားတာယုံကြည်မှုနဲ့နှိမ့်ချလာများတွားတာဖြစ်တဲ့အတွက်ဒီကျမရဲ့ဒီ Ginger Beauty Land page က customer တွေဒီကျမကို2005ခုနှစ်ထဲကသိလာတဲ့ customer ကျမကလည်းသူတို့ကိုကျမစီမှာ new skin set တွေဝယ်ဖို့တဲ့စိုင်ခွင့်မှုတွေ aseptic cleaning လုပ်ဖို့တဲ့ set တွေဝယ်ဖို့တဲ့ကျမစီမှာ service တွေလုပ်ဖို့တဲ့အဲ့လို customer တွေပဲကျမအဓိက sharing လုပ်ပေးတာအဲ့လို customer မဟုတ်ဘဲနဲ့ဒီအကာအကွယ်ကိုထားချင်တဲ့လူဆိုလို့ရှိရင်တော့ကျမအပြင်မှာသိဖို့လိုတယ်အပြင်မှာမြင်ဖို့လိုတယ်ပေါ့နော်ဆိုတော့အဲ့လိုမျိုးပြောချင်တာကျွန်မရဲ့ဒီ Ginger Beauty Land page ကကျွန်မကိုတိပြီးတော့ပဲဖြစ်ဖြစ်ကျွန်မစီမှာ new skin တို့ set တွေမျက်နှာလုတ်တဲ့ set တွေအစီချားတဲ့ set တွေကျွန်မဆိုင်မှာမျက်နှာလုတ်တဲ့မျက်နှာလာလုတ်တာပဲဖြစ်ဖြစ်အစီလာချတာပဲဖြစ်ဖြစ်လေ့ကျင့်ခန်းအားကစားလာလုတ်ခူးတာပဲဖြစ်ဖြစ်ကျွန်မကိုတိတယ်ကျွန်မလည်းတိတယ်အဲ့လိုလူဆိုလို့ရှိရင်လေအဲ့လိုလူဆိုလို့ရှိရင်တော့ short short ရှူရှူနဲ့ကျွန်မ form တင်ပေးလို့ရတယ်မအေးဒီ education endowment အမပြောတဲ့ဟာညီမပြောတဲ့ဟာကျွန်မစိတ်ဝင်စားတယ်ကျွန်မ clear တွေ form တင်နေတယ်ဟုတ်ပြီအမ form တင်နေတယ်ဆိုရင်ရတယ်အမရဲ့နာမည်ရင်နာမည်ရင်နောက်ပြီးတော့မှတ်ပုံနေထည့်ရမွေးတက်ဂရိတ်မှတ်ပုံနေနံပါတ်နောက်ပြီးတော့အလုပ်ကိုင်ပို့ပေးနောက်တစ်ခုကအမဘယ်လောက်စုကျင်လဲအမ3100စုကျင်တာလား
သိန်း90ဆုချင်တာလားသိန်း900ဆုချင်တာလားသိန်း1000ဆုချင်တာလားနောက်ဘယ်နှစ်ဆုချင်တာလဲအမ9နှစ်ဆုချင်တာလား10နှစ်ဆုချင်တာလားအဲ့ဒါလေးပြောပေးအဲ့ဒါလေးပြောပေးလို့ရှိရင်ကျမကဖော်မတင်ပေးဖို့ဆက်ပြီးတော့ကူညီပေးမယ်အော်မေးလို့မှတ်ပုံနေမိတူပို့ပေးမှတ်ပုံနေမိတူထင်းထင်းရှားရှားအရှင်းတော့တိတိချာချာရိုက်ပြီးတော့အလင်းတွေပါလေးမပြောင်းအောင်တေချာရိုက်ပြီးတော့ပို့ပေးဆိုတော့မှတ်ပုံနေမိတူနဲ့ခုနကကိုယ့်ရဲ့နာမည်ရင်းမှတ်ပုံနေနံပါတ်မှတ်ပုံနေထဲမှာမွေးတက်ဂရိတ်ရက်လာနှစ်အတိအကျလိုတယ်နောက်ပြီးတော့အလုပ်ကိုင်းလိုတယ်နောက်တစ်ခုကကိုဘယ်လောက်ဆုချင်လဲသိန်း100 200 300 400 500 1000ကြိုက်တဲ့လောက်ကိုပြောပြီးလို့ရှိရင်ကိုဘယ်နှစ်နှစ်ထားခြင်းလဲသိန်း9နှစ်ထားခြင်းလား10နှစ်စုခြင်းလား14နှစ်စုခြင်းလားစသဖြင့်ပေါ့နော်ကိုစုခြင်းနဲ့9နှစ်စုခြင်းလား9နှစ်စုခြင်းလား10နှစ်စုခြင်းလားကိုစုခြင်းနဲ့နှစ်တကူကျွန်မကိုပြောပေးပြောပေးပြီဆိုလို့ရှိရင်ကျွန်မတွက်ပေးမယ်ပြီးပြီဆိုရင်စေးစစ်ဖို့ဆက်ပြီးတော့အကူညီပေးမယ်နောက်တစ်ခုကကြတော့တခုရှိလာသည်လုံးဝမမေ့ဖို့ပေါ့နော်အရေးကြီးတဲ့မမေ့ပါနဲ့လုံးဝမမေ့ပါနဲ့ကိုထားခြင်းနဲ့ပမာဏသည်ကိုရဲ့လက်ရှိအလုတ်ကိုင်ကိုရဲ့လက်ရှိဝင်ငွေနဲ့ကို9နှစ်ဆို9နှစ်10နှစ်ဆို10နှစ်ကိုထားတဲ့နှစ်ပုံမှာမူတည်ပြီးတော့ကိုဒီအဲ့ဒီငွေကိုနှစ်ရှည်ခေါင်းအေးအေးနဲ့စုနိုင်တဲ့ငွေဖြစ်ဖို့လိုတယ်အဲ့လိုမဟုတ်ဘဲနဲ့သူများသိန်း1000ဆိုအဲငါလည်းသိန်း1000သူများသိန်း900ဆိုငါလည်းသိန်း900လိုက်လို့လို့မရဘူးကိုရဲ့အလုတ်ကိုင်ကိုရဲ့ဝင်ငွေအနေထားကိုအသိဆုံးမဲ့ကိုကအစဉ်ပြေနေတယ်ဟုတ်ပြီဒီငွေပမာဏကိုကိုနှစ်ရှည်ခေါင်းအေးအေးနဲ့မိထားပြီးသွင်းထိုင်နေဆိုရင်ကိုကြိုက်တဲ့ပမာဏတစ်ခုစုပေါ့ကိုဒီခြေနိုင်လက်နိုင်သွင်းနိုင်တဲ့ပမာဏဖြစ်ဖို့လိုတယ်ဆိုတော့အဲ့ဒီဟာလဲကျွန်မဘာလို့စုစည်းခြင်းလဲဘာလို့ထားစည်းခြင်းလဲဆိုတော့ကျွန်မတို့ဘန်အကောင့်တွေဘန်စာအုပ်တွေတွေ့ကြည့်ပါကျွန်မကတ်တမာဆိုရင်နေ့လည်ကတ်တမာတယောက်ဆိုရင်ကျွန်မကျေးဇူးတင်တယ်လမ်းပြောတယ်ဘာဖြစ်ဆိုတော့ तू ကကျွန်မစီမှာဒီ education and down မှာကျွန်မသမီးအတွက်ကျွန်မဆားလုပ်တဲ့လွန်ခဲ့တဲ့3နှစ်တည်းအောင် तू ကျွန်မနဲ့အတူတူထားထားထားတာဖြစ်တဲ့အတွက်အခုဆိုလို့ရှိရင် तू လည်း3နှစ်ဆိုတာဖြစ်တဲ့အတွက်ကို तू တစ်နှစ်တစ်နှစ်ကို380အခုဆိုရင် तू 300ဆို तू စုပြီးသွားပြီစုပြီးသွားပြီဖြစ်တဲ့အတွက် तू ကဒီနေ့စကားဆိုင်နဲ့ तू ပြောတယ်မြမရေးတဲ့အမရဲ့ဒီ education and down မှာဒီစာအုပ်ကလေးတဲ့မှာတဲ့အမဘလို့ပဲဖြစ်ဖြစ်340စုပြီးသွားပြီတဲ့အမကျေးဇူးတင်တယ်ဒီလားညီမလေးတဲ့ဘာဖြစ်ဆိုအမအစတော့ဆိုလို့ရှိရင်အမငွေစုမယ်လားပြောတာတဲ့အမဖန်အကောင့်တွေကိုငွေစုတယ်ငွေစုတယ်ပြောပေးမယ်တကယ်တမ်းအဲ့ဒီစာအုပ်တီထုတ်လိုက်သွင်းလိုက်ကိုပစံလုံးကြီးပြန်ထုတ်လိုက်ကိုပစံရှိရင်ပြန်ထည့်လိုက်ဆိုတော့ထည့်တာနဲ့ထုတ်တာနဲ့ဆိုရင်ထုတ်တဲ့အရေအတွက်ကများတယ်တဲ့စုတဲ့အရေအတွက်ကနည်းတယ်တဲ့အခုဒီဟာကျတော့အမစည်းကမ်းတကျငွေစုလာဖြစ်တဲ့အတွက်တဲ့ဒါအမသိန်း80 80ကိုအမ3နှစ်ဖြစ်တဲ့အတွက်ကို340အမစုပြီးသားဖြစ်သွားတယ်တဲ့ဒီဘက်ကလည်းအမဒီပစံနှစ်ပြည့်ဝိုင်းနဲ့ပြန်ရမှာတဲ့စုနေနေအမတစ်ခုခုဖြစ်သွားခင်လေအမကလေးအတွက်ကဒီသိန်း800 coverage ရရနေမှာဆိုအမအရန်အဆင်ပြေတယ်ညီမလေးစုပြစ်သွားတယ်အရင်တော့ကလည်းအမတို့စုမယ်လို့သာခဏခဏပြောတာသိန်း900စုမယ်သိန်း1000စုမယ်ခဏခဏသာပြောတာအဲ့ဒီပစံပြန်စဉ်းစားကြည့်ပြန်စဉ်းစားကြည့်ကိုပြန်စဉ်းစားကြည့်ကိုလောက်3နှစ်နဲ့လွန်ခဲ့တဲ့3နှစ်နဲ့ကကိုဘလောက်ရည်ရွယ်ချက်နဲ့ပတ်စံစုမယ်လို့စိတ်ကူးခဲ့ဘူးလဲအဲ့ဒီပတ်စံအခုချိန်မှာတကယ်ကိုစုချင်တဲ့3900တကယ်ရှိလား3000တကယ်ကိုဘဏ်အကောင့်ထဲမှာပြည့်နေလားဆိုကျွန်မကတ်ရှမ်ကအရန်ကျေစုတင်တယ်သူကို3140ဒီဆောက်ထဲသူစုမိသွားပြီအရန်ကျေစုတင်တယ်သူ့ဟာသူဆိုလို့ရှိရင်သူစုတဲ့ပတ်စံပြန်ထုတ်လိုက်ပြန်သွင်းလိုက်ဒီပတ်စံငွေပေါ်ရှိနေစုပြစ်တယ်ငွေလိုပြီဆိုပြန်ထုတ်တယ်ဆိုတော့အဲ့ဒီဟာကကိုလိုချင်တဲ့ပမာဏရောက်ဖို့အတွက်ကိုအမမစုပြစ်ဘူးဒီလိုရာနဲ့ချီစုပြစ်ဖို့အတွက်ကိုအမမစုနိုင်ခဲ့ဘူးတဲ့အခုဘလိုပဲဖြစ်ဖြစ်ညီမလေးရှင်းပြလို့အမတေချာစုပြစ်သွားတယ်အမတကယ်ချီစုတင်တယ်အခုဒီစာအုပ်လေးမှာအမဘလိုပဲဖြစ်ဖြစ်340အမကလေးတို့စုပြီးသွားပြီတဲ့အမချီစုတင်အမတခုခုဆိုလဲ300ကကဗရေ့ချ်နေပြီအမဘာမှမဖြစ်ဘူးဆိုလဲအမနှစ်ပြည့်ဝရင်အမဒီ400ဆိုရင်400ယူစုပြီးပြီးသားဖြစ်သွားတဲ့အတွက်ကိုအမရမ်းစင်ပြေတယ်ဆိုတော့ကျမလည်းဝန်တာသွားတယ်ဟောဆိုကျမလည်းအတူတူပဲလေကျမတို့ဆိုလို့ရှိရင်လည်းအရင်ကဆိုကျမဆိုလို့ရှိရင်လည်းဒီ online shopping တွေကတွေ့ရင်ဝယ်တယ်ဒီဟိုကိုကအလှပ inventory check တဲ့အတွက်အလှပပစ္စည်းတွေဒီဖုန်းတွေနောက်ပြီးတော့ဒီဘာခေါ်လဲအပွက်စားတွေတွေ့ရင်အကုန်ဝယ်တယ်ဝယ်တာဖြစ်တဲ့ကျမတို့သုံးလို့သုံးမိမှမသိတာလေအများကြီးနောက်ပြီးတော့ကိုဗန်ဆောင်းထဲမှာကိုသိန်း900စုမယ်သိန်း1000စုမယ်ကိုဖာဝယ်မယ်အိမ်ဝယ်မယ်ကားဝယ်မယ်လုံချင်းဝယ်မယ်စသဖြင့်ကိုစိတ်ကူးပြီးတော့ခဏခဏစိတ်ကူးနဲ့စိတ်ကူးထဲမှာစုခဲ့တာတွေတော့ကျမဘဝမှာလည်းအများကြီးပဲဒါပေမဲ့တကယ်တမ်းကကိုပစံရှိနေစုမယ်လို့ပြောပေမဲ့တကယ်တမ်းကိုထည့်လိုက်တယ်ထည့်ပြီးဝိုင်းကိုအရေးပေါ်ပစံလို့လည်းပြန်ထုတ်တယ်ကိုပစံဝန်ထမ်းတွေအဝင်ထွက်များတယ်ဝန်ထမ်းတွေရှိနေတယ်ဆိုလို့ရှိရင်အလုပ်ကောင်းတယ်တစ်ခါကျလို့ရှိရင်ဝန်ထမ်းတွေအကြောင်းပြန်တက်တာဝေးတင်ပြန်တက်တာအဲ့လိုမျိုးဖြစ်တဲ့အချိန်ဆိုလို့ရှိရင်ကျမတို့ကဟိုအလုပ်တွေကတဖြည်းဖြည်းကျဲသွားတယ်ပေါ့နော်ပြောမယ်ဆိုဟိုဒီ customer လူကြတဲ့ຢာတိဖြစ်နေအောင်မှဝန်ထမ်းအင်အားနည်းနေပြီဆိုရင်ကျမတို့အလုပ်ကိုအရင်လက်ခံလို့မရလက်ခံလို့မရတဲ့အချိန်မျိုးဆိုလို့ရှိရင်ကျမတို့ကဒီဘာငွေစုလဲဆိုတာဒီအများနဲ့မစုနိုင်အများနဲ့မထည့်နိုင်မထည့်နိုင်ဘူးဖြစ်တဲ့အတွက်ကအဲ့ခါကျလို့ရှိရင်ကိုစုကျင်တဲ့ပမာဏပေါ့နော်လွန်ခဲ့တဲ့ဒီအကိုတို့မတို့မိတ်ဆွေတို့ဆိုလဲပြန်စဉ်းစားကြည့်ပေါ့ကိုရဲ့ဘဝမှာကိုလွန်ခဲ့တဲ့3နှစ်ကကိုလွန်ခဲ့တဲ့3နှစ်က3900ပြည့်အောင်စုခဲ့စုမယ်လို့အိမ်မက်မက်ခဲ့ဘူးလေဆိုရင်အဲ့3900အခုတကယ်ဒီဘန်စာအုပ်ထဲမှာရှိနေလားမိတ်ဆွေတို့ပြန်ပြီးတော့တွေးကြည့်ပေါ့နော်
ပြန်တွေးကြည့်ကိုကသိတဲ့ထောင်ဆိုးကျင်တယ်လို့အိမ်မက်မက်ခဲ့ဘူးတယ်မိတ်ဆွေတွေရှင်းတယ်ဟုတ်ပြီလွန်ခဲ့တဲ့3နှစ်ကလွန်ခဲ့တဲ့5နှစ်ကကျမတော့3,500ဆုမယ်သိတဲ့ထောင်ဆုမယ်လို့အိမ်မက်တွေအကြီးကြီးမက်ခဲ့တယ်ဒါပေမဲ့အဲ့3,500သိတဲ့ထောင်ကိုဘဏ်အကောင့်ထဲမှာတကယ်ဒီ5နှစ်ဆိုတဲ့ပမာဏတစ်ခုဖြတ်သန်းပြီးတယ်ဆိုတဲ့အချိန်မှာအဲ့3,500တကယ်စုခဲ့နိုင်လားသိတဲ့ထောင်တကယ်စုနိုင်လားတနည်းဆိုတာပြီးသွားပြီဆိုတဲ့အချိန်မှာကျမတို့ရည်ရွယ်ခဲ့တဲ့သိတဲ့ထောင်သိတဲ့ရသိနေရတကယ်ကိုကိုဘန်ဆောက်ထဲမှာလုံးဝမထုတ်မသုံးမနဲ့ကိုစိတ်တီတီငြိမ်ငြိမ်ထားပြီးတော့ဘန်ဆောက်ထဲမှာသိန်းတရာဆိုတရာသိန်း900ဆိုသိန်း900ကျွန်တော်တို့တစ်နှစ်လောက်တော့မထုတ်ဘဲနဲ့ကိုစုနိုင်ခဲ့လားပြန်တွေးကြည့်ဆိုတော့မစုနိုင်ခဲ့ဘူးမစုနိုင်ခဲ့ဘူးဆိုရင်ဒီဟာဒီအရန်အစဉ်ပြေတယ်ဒီ education endowment အကောင့်လေးတစ်ခုဖွင့်ထားလိုက်ရုံနဲ့ကိုနိုင်တဲ့ပမာဏလေးတစ်ခုစပြီးတော့စုထားလိုက်ရုံနဲ့ဒီဒါကိုကလေးအတွက်ပညာရေးပြီးဆုံးဖို့နောင်ရင်ကိုကလေးရဲ့ပညာရေးနောင်ရင်စိတ်ရေးချမ်းသာစွာနဲ့သူတို့ဖြစ်ချင်တဲ့ရည်ရွယ်ချက်တွေသူတို့ဖြစ်ချင်တဲ့လုပ်ငန်းရှင်တွေသူတို့ဖြစ်ချင်တဲ့ပညာတတ်ဘဝကြီးဖြစ်ဖို့အတွက်ကိုဒါကျမတို့ကကိုရှိရှိမရှိရှိကိုကလေးရဲ့ပညာရေးကိုမွေးထားတဲ့ကလေးရဲ့နောင်ရင်ကိုဒါကျမတို့မိမာတွေဒီတာဝန်ယူပေးသားဖြစ်နေမယ်။နောက်ဆုံးအချုပ်အနေနဲ့ကျမပြောမယ်ဆိုလို့ရှိရင်လူချင်းမင်းတို့မိတ်ဆွေတို့လိုမျိုးပဲကိုယ့်ရဲ့ဖန်ဆောင်းတွေကိုယ့်ရဲ့အကောင့်တွေကိုယ့်အိမ်မှာရှိတဲ့ကိုဖုန်းတွေကိုဖုန်းထဲမှာရှိနေတဲ့ mobile banking တွေက KBZ တို့ AYV တို့ CB တို့ KP တို့နောက်ကိုယ့်အိမ်မှာရှိနေတဲ့ဖန်ဆောင်းတွေအများကြီး AYV ရှိတဲ့ CB ရှိတဲ့ UAB ရှိတဲ့ KBZ ရှိတဲ့ကျွန်တော်ဖန်ဆောင်းတွေဟောလေမြောက်ဝတီတို့ရှိမယ်မွေးမြူရေးဖန်တွေရှိမယ်အများကြီးပဲကျွန်တော်ဖန်ဆောင်းတွေအများကြီးပဲအဲ့ဖန်ဆောင်းတွေကပတ်စံတွေဘယ်လောက်ရှိလဲဘယ်လောက်ပတ်စံတွေဘယ်လောက်ထည့်ထားလဲ30သိန်းထည့်ထားမယ်30 50ထည့်ထားမယ်30 20ထည့်ထားမယ်30 100ထည့်ထားမယ်အများကြီးဒါပေမဲ့ကျမတို့ရုပ်တရက်စုံသွားကြည့်အဲ့ဘန်စာအုပ်တွေအများကြီးတွေကဘယ်ဘန်စာအုပ်တအုပ်ကမှကျမကလေးရဲ့နောင်ရင်ပညာရေးပြီးဆုံးမှု9နှစ်စာတာဝန်ယူတယ်10နှစ်စာတာဝန်ယူတယ်ကျမကလေးကြောင်းပြီးတဲ့ဒီဘွဲရတဲ့ဒီကိုဒီဘန်စာအုပ်တွေကျမတို့အိမ်မှာရှိနေပြီးသားဖွင့်ထားပြီးသားစုထားပြီးသလောက်ငွေပမာဏတွေကတာဝန်ယူနိုင်ပါတယ်လို့ဘယ်ဘန်စာအုပ်ကမှမပြောပေးနိုင်အောင်ဆိုတော့ဒီစာအုပ်တစ်ခုဒီအကောင့်တစ်ခုဖွင့်ထားတာကျမတို့အိမ်မှာဘန်စာအုပ်တွေ9အုပ်ရှိရှိ10အုပ်ရှိရှိ9ဘဏ်ရှိရှိ10ဘဏ်ရှိရှိဒီအကောင့်တစ်ခုဖွင့်ထားတာဒီဒါကျမတို့စုနေနေမြန်တစ်ခုခုဖြစ်သွားခင်ကိုယ့်ရဲ့ကလေးနောင်ရေးပညာရေးမျက်နှာမငယ်ရဖို့လူတန်းစီចောင်းထားနိုင်ဖို့ကိုထားပေးခြင်းနဲ့ကိုကလေးရဲ့နောင်ရေးနိုင်ငံခြားចောင်းထားပေးခြင်းနဲ့ international school တွေထားပေးခြင်းနဲ့ကိုကလေးကိုဘလုံးပုံစံမျိုးနဲ့ကြီးပြင်းစေခြင်းနဲ့ကိုကလေးကသူ့ဘဝမှာသူအသက်ကြီးလာတဲ့တနေ့ဆရာဝန်ကြီးဖြစ်ခြင်းနဲ့ engineer ကြီးဖြစ်ခြင်းနဲ့လုပ်ငန်းရှင်ကြီးဖြစ်ခြင်းနဲ့အဲ့ဒီအိမ်မက်တွေအိမ်မက်တွေအိမ်မက်တွေအကုန်လုံးကိုကိုရှိရှိမရှိရှိကိုသားသမီးကိုမျက်နှာမငယ်အောင်နောက်9နှစ်10နှစ်တာအထိကိုလုံးဝကလေးရဲ့အိမ်မက်တွေကိုပြီးမြောက်တဲ့အထိတာဝန်ယူပေးဖို့ဒီကျွန်တော်တို့ရဲ့မိဘတိုင်းရဲ့ဘဝမှာဒီလိုမျိုးစာအုပ်တစ်ခုရှိပြအောင်ရှိဖို့လိုတယ်ဟုတ်ပြီနော်အဲ့ရှိပြအောင်ရှိဖို့အတွက်ဒီလေကျွန်တော်တို့ဒီလူတိုင်းထားလို့မရဘူးကျွန်မခဏခဏပြောခဲ့သလိုပဲထားခြင်းနဲ့မိဘဒီနေကောင်းနေဖို့လိုတယ်ကျန်းမာနေဖို့လိုတယ်ပတ်စံရှိတိုင်းအခုပဲခူရတဲ့ product မဟုတ်ဘူးပတ်စံရှိတဲ့လူတိုင်းလည်းဒီအကကိုထားခွင့်မရှိဘူးထားခြင်းနဲ့လူသည်နေကောင်းနေဖို့လိုတယ်ကျန်းမာနေဖို့လိုတယ်ကိုယ့်ကိုဒီ insurance company ကလက်ခံနိုင်တဲ့ကျန်းမာရေးအနေအထားဖြစ်ဖို့လိုတယ်အဲ့ဒီအနေအထားဖြစ်ပြီဆိုတော့မှသာကျွန်တော်တို့ကစစ်စစ်တဲ့ form ကိုအရင်တင်ပြီးပြီဆိုတော့မှသာကျန်တဲ့ကြာလာပြီဆိုရင်ဈေးသွားစစ်ဈေးသွားစစ်ပြီးရန်ကုန်ဆိုရင်အာရှတုံးဝင် RUSM မန္တလေးဆိုလို့ရှိရင်မန္တလာဈေးရုံ SM အဲ့ဒီမှာဈေးသွားစစ်ဈေးသွားစစ်တဲ့အထိဒီကိုတပြားမှပေးစရာမလိုအေးအေးဆေးဆေးပဲဈေးစစ်တာနေနေကျွန်တော်တို့တန်နေပြီဈေးသွားစစ်ဈေးသွားစစ်ပြီးတော့ကိုယ်လက်ခံတယ်ကိုယ်ကျမ်းမာရေးအနေထားသူတို့လက်ခံလို့ရတယ်နှစ်ဆအကာခွေအနေထားလက်ခံလို့ရတယ်ဆိုတော့မှသာကျွန်တော်တို့ဒီငွေသွင်းတဲ့ process ကိုဆက်လုပ်အောင်မှာဖြစ်ပါတယ်။နောက်ဆုံးတစ်ခုပြောချင်တာကတော့ဒီကျမရဲ့ Ginger Beauty Land page ဒီကျမ2005ခုနှစ်ထဲအလုပ်လုပ်ခဲ့တဲ့ page ဖြစ်တယ်။ကျမရဲ့ official business page ဖြစ်တာဖြစ်တဲ့အတွက်ကကျမဒီ sharing လုပ်ပေးတဲ့ live ဒီကျမရဲ့ Ginger Beauty Land တက်တန်းတစ်ချောင်းမှာကျမကိုသိလာတဲ့ customer တွေကျမ CNN news skin set တွေဝယ်ဘူးတယ်အစီချတဲ့ set တွေဝယ်ဘူးတယ်မျက်နှာလုပ်တဲ့ set တွေဝယ်ဘူးတယ်အေးလိုက် set တွေဝယ်ဘူးတယ်ကျမစီကနေကျမရဲ့ site service မှာ site မှာအစီလာချတာမျက်နှာလာလို့တာလောက်ခဲ့ဘူးတဲ့ customer တွေသူတို့ကလည်းကျမကိုသိတယ်ကျမကလည်းသူတို့ကိုသိတယ်ဆိုတော့နှစ်ဦးနှစ်ဖက်အပြန်အလှန်သိတဲ့လူတွေကိုကျမအဓိက sharing လုပ်ပေးတာပါအဲ့လိုမဟုတ်တဲ့လူတွေကိုကျမတို့ကအပြင်ကမမြင်ဘူးတဲ့လူကိုကြတော့ကျမတို့ကဒီအကောက်ွယ်ကိုပစ္စည်းဝယ်သလိုမျိုးနဲ့ရောင်းလို့မရပါဘူးအဲ့တွက်ဒီကိုယ့်ရဲ့ Ginger Beauty Land customer တွေထဲကထားခြင်းနဲ့ဆိုလို့ရှိရင်လည်းကျမကိုယ့်ရဲ့နာမည်ရင်းမှတ်ပုံနဲ့နံပါတ်မှတ်ပုံနဲ့
လေးကိုထပ်ပုံရိုက်ပြီးတော့ပို့ပေးပါနောက်ပြီးတော့မှတ်ပုံနေထဲမှာပါတဲ့မွေးသက်ကလေးမွေးနေ့ရက်လနဲ့အတိအကျလိုတဲ့ကိုပန်းနဲ့နှစ်ထားခြင်းလဲကိုဘလောက်စုခြင်းလဲအဲ့ဒီဟာတွေအကုန်လုံးကျွန်မကိုပို့ပေးလို့ရှိရင်ကျွန်မတွက်ပြီးတော့ပြန်ပို့ပေးမယ်ပြီးတော့မှဆေးစစ်ခြင်းနဲ့ဆေးစစ်ဖို့အတွက်ဖုန်းပြင်ဖို့အတွက်ကူညီပေးပါဆိုရင်ဆက်ပြီးတော့ကူညီပေးမယ်အဲ့လိုမဟုတ်ဘူးကျွန်မကိုအွန်လိုင်းမှာတည်တယ်ကျွန်မနဲ့အင်ပါစင်မတည်ဘူးမတည်ဘဲနဲ့ဒီအကားကွယ်ညီမရေအမတော့ညီမကိုတည်တယ်ညီမတော့အမကိုတည်မှာမဟုတ်ဘူးဒါပေမဲ့ညီမထားထားတဲ့ဒီညီမကကို sharing လုပ်သွားတဲ့ live view အမစိတ်ဝင်စားတယ်ညီမတင်ထားတဲ့ post လေးစိတ်ဝင်စားတဲ့အတွက်အမကိုယ်တိုင်လည်းအမကလေးအတွက်ထားပေးခြင်းပါတယ်ကူညီပေးပါဆိုရင်တော့ကျွန်မကို data တွေအရင်ပို့ပေးပြီးလို့ရှိရင်အပြင်မှာကျွန်မတို့တွဲဖို့လိုတယ်တွဲပြီးတော့ form ဖြည့်ဖို့လိုတယ်ဘာဖြစ်ဆိုကျွန်မတို့ကအပြင်ကရှောက်ထားခြင်းတဲ့လူရဲ့အနေထားနဲ့ကျွန်မရဲ့အနေထားကျွန်မတို့ဘာမှမသိဘဲနဲ့ကိုကျွန်မတို့က form တင်ပေးလိုက်လို့မရဘူးရောင်းခွင့်မရှိဘူးဘာဖြစ်လို့ရောင်းခွင့်မရှိလဲကျွန်မတို့ဒီ DL လို့ဒီလူတိုင်းလို့လို့မရဘူးကျွန်မတို့ကစံမွေးတွေအများကြီးဖြည့်ထားရတယ်license နေခိုင်းထားတယ် license ရှိမှလုပ်ခွင့်ရှိတယ် license ရဲ့ဥပဒေအရလေကျွန်တော်တို့ဒီလူချင်းမသိတဲ့လူမျိုးမမြင်ဘူးတဲ့လူမျိုးကျွန်တော်တို့ရောင်းပေးလို့မရဘူး၊ကူညီပေးလို့မရဘူးပေါ့နော်အဲ့တော့ကိုယ်မသိဘဲနဲ့ထားခြင်းတို့ဒီကျွန်မရဲ့ live ကိုစိတ်ဝင်စားလို့ကျွန်မ sharing လုပ်ပေးသွားတော့စိတ်ဝင်စားလို့ထားခြင်းတယ်ဆိုရင်တော့ကျွန်မခုနပြောသလိုပဲတွက်စရာချက်စရာရှိတာတွေကိုကျွန်မကိုပို့ပေးပြီဆိုလို့ရှိရင်အမတို့နဲ့ကျွန်မအပြင်မှာတွေ့ဖို့လိုတယ်အပြင်မှာတိကျ form တွေဖြည့်ဖို့လိုတယ်ပြင်မှာတိတိကျကျ form တွေဖြည့်ပြီးအကုန်လုံးတိတိကျကျ detail လုပ်ပြီးပြီဆိုတော့မှကျွန်မကအကူရောမားရောဈေးစစ်ဖို့အတွက်ကိုကျွန်မကူညီပေးမယ်ဈေးစစ်ဖို့ form တင်ပေးမယ်ပြီးပြီဆိုတော့မှကြပြီဆိုလို့ရှိရင်ဈေးသွားစစ်ပြီးတော့မှကိုလက်ခံပြီဆိုတော့မှသာကျန်တဲ့ငွေသွင်းတဲ့ process ကိုဆက်လုပ်ဖို့လိုတယ်ဆိုတော့ဒီ video လေးကကိုအတွက်အများကြီးအကျိုးရှိမယ်လို့ထင်ပါတယ်ကျွန်မအကုန်လုံးလည်းအစအဆုံးအချိန်ကုန်ခံပြီးတော့တည်တည်ချာချာကို detail sharing လုပ်ပေးထားပါတယ်ဆိုတော့မမီလိုက်တဲ့လူတွေဆိုလို့ရှိရင်လည်းအစအနေပြန်ကြည့်ပေးပါနားမလည်တာရှိလို့ရှိရင်လည်းလာမေးလို့ရတယ်နောက်တစ်ခုကကိုရဲ့ပတ်ဝန်းကျင်မှာကိုလိုမျိုးပဲကိုရဲ့မိသားစုနောင်ရေးအတွက်ကိုရဲ့ကလေးတွေနောင်ရေးအတွက်လက်ရှိမှာအလုပ်ကင်ခက်ခဲနေတဲ့ဂျားတွေကကလေးတွေပညာရေးနောင်ရေးကိုစိတ်ပူနေတဲ့ပညာရေးမပြီးဆုံးမှစိတ်ပူနေတဲ့မိဘတွေရှိလို့ရှိရင်လည်းဒီဗီဒီယိုလေးကအကျိုးရှိတယ်ဆိုလို့ရှိရင်လူများများသိအောင်လူတွေများများဒီအကားကွယ်ကိုထားခေါင်းမန်းသိအောင်ဒီဗီဒီယိုလေးကိုကျွန်မလိုက်ခင် share လေးလုပ်ပြီးတော့ကူညီပေးသွားပါအောင်လို့ပြောချင်ပါတယ်အားလုံးပဲမင်္ဂလာရှိသောညချမ်းလေးဖြစ်ပါစေအားလုံးပဲ good night ပါရှင်